Yeah, Bendy. Yeah.
ဖြစ်တဲ့အတွက်ဦးဇင်းတို့ရဲ့ခန္ဓာပေါ်မှာမ
โมหะกินว่าบาพี่น้องเตียมนาคินมิตราโกโพเลดาဖြစ်တဲ့ด้วยโดตากินว่าบากินเสียตะคู่เป็นจันทร์โดยโลภกินผู้ติสสา4บาแท้มาพยายามเป็นติสสาก็တော့สมุทัยติสสาขอได้โลภจะมาบาအဲ့ဒီလောဘကိုမဲ့ဖို့အတွက်ဆိုရင်ဦးဇင်းတို့ဘာလို့အဲ့လဲဆိုတော့သတိရဲ့ပညာသတိမရှိဘူးဆိုရင်အပဲရောက်သွားနိုင်တယ်ပညာမရှိဘူးဆိုရင်နိဗ္ဗာန်မရောက်နိုင်ဘူးဒါဆိုရင်ကိုယ်မှာရှိနေတဲ့ကာယကံဝါစီကံမနောကံနေစဉ်ရှင်သန်သုံးဆွဲဖြစ်နေတဲ့ကာလမှာလောဘဖြစ်နေသလားဆိုတာကိုသိဖို့တတိယအတိယရှိဖို့လိုဖို့လိုအပ်ပါတယ်အဲ့ဒါကြောင့်တရားရဲ့ခေါင်းစဉ်လေးကိုတတိပညာအမြဲသုံးပါလို့ပြီးလိုက်ပါတယ်ဟုတ်တယ်လေတတိပညာအမြဲသုံးပါပါဗျာနည်းနည်းလားအမြဲလားအမြဲပါဗျာခန္ဓာတော်ဘုရားတော်30ဘုံရှိတဲ့ထဲမှာနေပြီမဲ့အမြဲရောက်တတ်တာကအပေပဲတကယ်တကယ်များတဲ့နေရာဦးလိုရောက်တဲ့နာပေါ့လူနဲ့ပြမဖြစ်တယ်လူက1နာက6ပြမက20ဆိုတော့ပေါင်းလိုက်ရင်28ဘုံရှိတယ်ဒါပေမဲ့တကယ်တကယ်28ဘုံရောက်ပဲနဲ့နဲတဲ့အပေဘုံကိုရောက်တယ်ဘာကြောင့်နဲတဲ့အပေဘုံရောက်တာလဲဆိုတတိအာနဲလို့ပါဟုတ်ပြီတတိအာကောင်းလာတဲ့အချိန်မှာရောတဏ္ဍာကလုံးမှလာဆုံးမရဘူးပညာအားနည်းရင်တဏ္ဍာကလုံးဖို့မလွယ်ဘူးအဲဒါကြောင့်တတိယပညာရဲ့လွယ်ပြီးသုံးဖို့လိုဖို့လိုအပ်ပါတယ်ဥစ္စာက small family and a big family နောက်ဥစ္စာကလည်းလွယ်ပြီးနေတိုင်းတယ် small family ဆိုတာကကိုယ့်ရဲ့မိသားစု big family ဆိုတာက society အများနဲ့နေတာပဲဖြစ်ဖြစ်အနည်းနဲ့နေတာပဲဖြစ်ဖြစ်တယောက်တည်းနေတာပဲဖြစ်ဖြစ်တတိပညာမရှိတော့ဒုစရိုက်ဖြစ်ဖို့များတဲ့အပြင်ပုံရကိရိယာပေါ်တဲ့ကုသိုလ်ဖြစ်ဖို့နည်းသွားတယ်အဲ့ဆိုဒုစရိုက်များလာပြီဆိုတော့ break the law ကံရဲ့ဥပဒေကိုချိုးဖောက်တာဖြစ်တဲ့အတွက် punish အပြစ်ပေးခံရတယ်အပြစ်ပေးခံတာကဘာလို့လဲဆိုတော့အပယ်ကျတယ်ပေါ်တာအော်ဒါဆိုရင်ဆိုတော့အပယ်မကျအောင်မထိုင်အောင်ဆိုရင်တတိထိန်ပေးရတယ်အော်ဘီအပယ်ကတော့လွတ်သွားပါပြီလေလူနန်းပြန်ပါအခုဆိုတော့လူဖြစ်နေတယ်လူခင်းနေတဲ့တည်းအပယ်ချနိုင်တဲ့အခြေအနေကိုသိပြီတာအဲ့ဒါကဘာဆိုဒုစရကဒုစရကအပယ်ချစေနိုင်တယ်လို့သိရင်ဒုစရကလုပ်ဖို့တော့မှာလေ။အော်ဘီဒုစရကလုပ်စေလို့ဆိုတော့ဘာလို့မှာလဲ။ပုံညာကရိယာဟောဒါနာသီလဘာဝနာ။အော်အလွယ်ကူဆုံးနဲ့အမြန်ဆုံးရောက်စေတာကတော့ဘာဝနာချက်မှာဝိပဿနာလို့တော့တောင်းတယ်။ဝိပဿနာကိုဒီပဲပေါ်ပြီးတော့ဘာသာပြန်ကြည့်မယ်ဆိုတော့အသိပါပဲတခြားအခုမှမဖြစ်နိုင်ဘူးအဲဆိုတော့တတိရှိရင် different ကင်းတယ်အသိရှိရင်ခန္ဓာကင်းတယ်ဟုတ်ပြီနော်ဒါဆိုတော့ဘာလဲတတိအသိကို၄၀ဘယ်လိုသုံးလဲဆိုတာကိုသိဖို့လိုဖို့လိုအပ်တယ်တတိလွတ်တဲ့အချိန်တွေရှိတယ်အသိလွတ်တဲ့အချိန်တွေရှိတယ်အဲ့ဒီအချိန်မှာဖြစ်တာမဲ့ခန္ဓာတွေကဘာတွေလဲဆိုတော့မသိလို့မရတော့ဘူးတခါချင်ရင်ကိုသိတဲ့အချိန်ပြီးတော့နေလုံးနေတဲ့အလုပ်တွေကမတိပဲလုပ်တာမျိုးဖြစ်နေတယ်။ဒါကြောင့်ရင်ကိုယ်ကလည်းဒါကုသိုလ်ထင်ပြီးလုပ်နေတဲ့အကုသိုလ်ဖြစ်နေတယ်။ဒါကြောင့်ရင်ဒုစရိုက်ထင်ပြီးမဲ့ဒုစရိုက်ဖြစ်နေတတ်တယ်။ဒါတွေကိုဆိုတော့အစားပြုပြီးတော့နားလည်အောင်တတိယအတိယပေးဖို့ပေးမှာ။တတိယတင်ရှိတာကမှလေ big family ခေါ်တဲ့ကိုယ့်ရဲ့ environment ပေါ့နော်။အဲ့ဒီ environment မကောင်းလို့ဆိုရင်လည်းတစ်ခါကျရင်တတိယအတိအပြောင်းနေတယ်ဗျရောဆိုပါဆိုဗျာဆင်းဝန်နေတဲ့ကာလဆိုရင်ကုသဖြစ်မှာတိတ်လွယ်တယ်စနေတဲ့နေ့ကနေကတော့ရောက်လာခဲ့ကိုယ့်ရဲ့စိတ်ထဲမှာကုသယူခြင်းစိတ်သာရှိပါစေကုသယူရမယ့်နေရာအများကြီးပဲဘောဟုတ်ပါပြီဒါစင်ကာပူနောက်ထပ်နိုင်ငံများပြောင်းရင်းနေကြလားဒီလိုမျိုးလို့လွယ်တယ်မလွယ်တော့ဘူး။အော်။သီလနာခေါ်တဲ့
နေရာတွေပဲကိုယ်တွေရည်ကြီးပါလား။အော်ဘီနေရာကောင်းများတာမှန်ပါရဲ့။နေရာကောင်းကြောင်းနေတာဟုတ်ပါရဲ့။ဒါပေမဲ့ပေါင်းတဲ့ပုံပေါ်တွေမကောင်းလည်းပဲမရမြန်ဘူး။အော်ပုံပေါ်လည်းပဲရည်ကြီးပြန်ရော။ဘာတွေ့လဲဆိုတော့ပုံပေါ်တွေနေရာတွေကတတိယတတိယရှိအောင်ပုံပေါ်ရမိုင်းတော့မယ်။ဒါဆိုရင်ကိုယ်ကနေပြီးတော့ကုသိုလ်ကိုလုပ်ဖို့စိတ်ကူးရှိပေမဲ့လို့ပေါင်းချင်တာကုသိုလ်ကိုလက်မခံလို့ဆိုရင်လည်းကုသိုလ်လုပ်ဖို့မလွယ်ပါဘူး။အော်ကုသိုလ်လုပ်ခြင်းစိတ်ရှိပေမဲ့အလုံးများတဲ့တွေကိုယ့်ကို remind လုပ်မဲ့လို့မရှိရင်လည်းကုသိုလ်ဖြစ်ဖို့မလွယ်ပါဘူး။အော်ကံကောင်းကောင်းမှဆောင်တယ်ဗျာ။စင်ကာပူဆိုတဲ့နိုင်ငံကဘာမှအကောင်းဆုံးပဲ။နိုင်ငံကောင်းတာပြောတာမဟုတ်ဘူးနော်။အသိကိုရှာဖွေရတာလွယ်ကူဆုံးနိုင်ငံပဲ။ဘာမှနိုင်ငံမှာနာမည်ကြီးပေဆိုတဲ့ဆရာတော်ကိုလည်းကုသိုလ်ဆိုတာအနေနဲ့လည်းပြန်သွားဖို့မလွယ်ပေမဲ့စင်ကဝါတော့တိတ်လွယ်ကူတယ်။ဒါကြောင့်ကိုရတဲ့အခြေအနေတစ်ခုကိုတတိနဲ့အတိနဲ့သုံးပြီးဘဝကိုဖျက်ဆီးဖို့တိုက်တွန်းချင်တာပါ။ environment မှာ big family ရဲ့တိုက်ခတ်မှုရက်ခတ်မှုကဘယ်လောက်ထိဆိုးဝါးသလဲဆိုတာကိုဦးဇင်းတို့နည်းနည်းလေးပြန်ပြီးကြည့်ရမယ်။လွန်ခဲ့တဲ့နှစ်2600လောက်ကမရတိုင်းဆိုတာရှိခဲ့ဘူးပါလေ။မကရတိုင်းရဲ့မြို့တော်ကရာဇကျူရာဇကျူမှာအုပ်ချုပ်နေတာကဘိမိသာရာ။အော်ဘိမိသာရာမှာသူတို့တော်တော်များများသိကြပါလား။အချောအလားပကိပြောင်းရှိတယ်။ဘယ်သူလဲ။ခေမာဘိမိယာ။အော်သူရဲ့ကံကိုပြန်ကြည့်ရတယ်ဗျာ။သူဒီမှာဘိမိသာရာနဲ့ယူထားတာမှန်လေ။ပြီးတော့ဝေလုံးအောင်ကြောင့်လို့ရည်သူ့ဒါနာအမှန်လေဗျာကြောင်းကိုတစ်ခေါ်မရဘူးကိုရမမြတ်စွာဘုရားဖြစ်လာမယ်တေဒါနာမင်းသားအလောင်းတမောဘုရားကောင်းပေါ့လေးသိချင်တဲ့ကမ္ဘာတိုင်းပါရမီဖြည့်ပြီးတော့တရားကိုကျင့်တဲ့အခါမှာသစ္စာနဲ့ပေါ့အတိအပြီးဘုရားဖြစ်လာတယ်ဝါဆိုလာပြီးနေမှာသူ့ရဲ့တရားကို promotion လုပ်တယ်ပြောမှာပေါ့ခြားတယ်မှန်တရားဆိုတာဒီလိုရှိတယ်။ဒါပေမဲ့တရားရှိတယ်ဆိုတော့တရားလက်ခံနိုင်တဲ့ပုဂ္ဂိုလ်စီကိုမှရောင်းနေတာ။ဘုရားရှာလိုက်တယ်။နံပါတ်1သူ့ဘုမှာခြေစွပ်ရှိတယ်။နံပါတ်2အသီးယူနိုက်တက်ဆိုရင်အဲ့ဒီပုဂ္ဂိုလ်စီကြောက်အောင်ပါတယ်။ဘုရားသွားပြီးတော့တရားဟောလိုက်တာပေါ့ဗျာ။ဝေင်္စဝေကီမာတို့။နောက်ထပ်ရောက်လာတာကယသပတိသားနဲ့55ရောက်ပေါင်းလိုက်ရင်60ဟောဝါလာကိလဒရင်ကြောတဲ့ခါမှာဘုရားရှင်ကနေပြီးတော့သူတိရတာမင်းသားဘဝကဂရိပိတ်ခဲ့တဲ့နေရာတစ်ခုသူပြန်သွားအဲ့ဒီနေရာကတော့ရာဇဝင်ဖြစ်နေတယ်တိရတာမင်းသားကပိလဝတ္တနေပြီးတော့နေပြီးတော့တောထွက်လာတဲ့ချိန်မှာဘုရဝေလာကတော့ခေါ်တယ်ဟုတ်ဘုရားကရှိတဲ့နေရာပေါ့နော်ဒါကတော့ဘုရားလောင်းတွေသွားပြီးတရားကျင့်တဲ့နေရာတစ်ခုပဲဘလို့သိတယ်လဲဆိုကျွန်တော်မေးလို့မရဘူး။ဒါမဲ့သူ့အတူသိနေတာတော့မှန်ပဲ။အဲဆိုတော့သူကနေတော့တပြေးပြေးနဲ့လမ်းရှောင်ရင်းလိုင်းနဲ့ရဲစမျိုးဖြတ်တယ်။ဖြတ်တဲ့အခါသူတို့ကြတဲ့အဲ့ဒီနေရာဘင်းခံပေါ်တာပေါ့နော်။ဘင်းကနေပြီးတော့ပြည်သူရဲ့ပူဇော်မှုကိုခံရတဲ့ပြင်နေတာ။ဖျားလောင်းကနေပြီးတော့မြို့ကိုဖြတ်ပြီးထွက်သွားတာ။လူတွေကဘင်းကိုကြည့်တော့ဖျားလောင်းကိုကြည့်ကြတာ။အဲ့ဒါနဲ့ဘုရားဘုရားလောင်းကိုကြည့်တဲ့ဆိုရင်ဘုရားလောင်းကတော့ဘုမမသိဘူးဘိမိတာမင်းရအော်သွားတယ်ဘင်းရဲ့ဂုံကိုကြော်ပြီးတော့သူ့ကိုကြည့်တယ်ဆိုတာတာနာပုဂ္ဂိုလ်တော့မဖြစ်နိုင်ဘူးတိုက်ကြည့်ခိုင်းတယ်မြေရှိုးသွားရင်တော့နဂါးပဲပြန်သွားရင်ဂလောပြောင်းသွားရင်တော့နန်းအဲ့ဒီဖြစ်လေပြီးတော့သူ့နောက်နေလိုက်ခိုင်းတယ်ဟုတ်ပြီလိုက်တယ်လိုက်တယ်နောက်ဆုံးတော့ပဏဝတ်တောင်ချင်းမှာထမ်းပြီးတော့ရာဇကျိုးပြည်သူပြည်သားတွေလူတဲ့ဆုံးစားဖို့တဲ့နှံကြီးတဲ့တော့အော်ဂလီဆန်သွားတယ်။သူရဲ့ဘဝမှာဒါပထမဆုံးမြင်ဖို့တဲ့အစားပဲ။အမှန်တရားဆောင်တော့ဒါနာကုသိုလ်လုပ်ပြီးတော့နောက်ဆုံးဘဝမှာမင်းသားဖြစ်လာတဲ့ဖခင်တော်ရဲ့ကုသိုလ်ကံဘယ်သူနဲ့မှရှင်လို့မရဘူး။စားတဲ့အစားဘယ်လောက်ပေါင်းဆိုပြောလို့ကိုမရဘူး။ဒါပေမဲ့အသေးကိုရှာဖွေတဲ့ပုံပေါ်တရားလောကဓာတ်ကိုခံနိုင်ရှိရမယ်ဆိုတာကြားလိုက်တာပဲကျွေးပြီလေခရမလာတခါကျတော့ရေးတာဝင်တဲ့အခါကိုစားကျင်တာလဲစားမစားကျင်တာလဲ
ဥစဉ်တော့ကဈေးတံဝင်ပြီဆိုရင်တရားရှာဖို့အတိနဲ့ယူရတာမဟုတ်လို့တတိယအတိရှိမဲ့ဆိုရင်တော့ we have to go twice လက်ခံရမယ်ဒါပေမဲ့အတိရှာတာမဟုတ်အရှိချင် you do have a choice ကိုကြက်တဲ့ဆန်မပါစားလို့မရဘူးလားရတယ်အခုဘုံတရားဖြစ်လာမယ်တရားမြင်လာမှာအရှိရှာတာအတိရှာတာလားအတိရှာတာဖြစ်တဲ့အတွက် no choiceငင်းကမရှိဘူးစားမှာပဲအဲ့လိုမျိုးအော်ဂနိဇန်နဲ့ပုံစံလေးကိုတွေ့ပြီးတော့ဒါလည်းလူပဲအဲ့ဒါနဲ့ဘင်းစီကိုသတင်းပို့တယ်မိမိသားမင်းနဲ့ပြန်ကတတ်သိမှမပွားဘူးနည်းနည်းတော့မလာဘူးကွာအဲ့ဒါအရွယ်သိမှမပွားဘူးဆိုပါလို့ဗျာတေရမန်သားတော့ကတည်းကနဆနေဖို့ဒီမှာ40ကိုခုလေးတော့မထွက်သေးဘူးအဲ့ဒါကတော့ဟိုမှာ50ကိုတော့ထွက်ပြီအဲ့ဒါနဲ့ဗျာသူ့ကိုအားမရတာလားအားကြတာလားပြောလို့မရအောင်ဝေခွက်လို့မရအောင်ဖြစ်တာကမိမိသားအရွယ်လေးဖြစ်တဲ့တော့မိငယ်ရွယ်လေးထွက်လာတာကတော့အဲ့ဒါကတော့ဖျားရောင်းတယ်စီစဉ်တော့ကိုပြေးပါမယ်တော့နိုင်ငံကတော့ပဲတတွေးလို့မမော့ဖို့မရှိတော့ဆုံးခဲ့တာတဲ့အသေးရှိတဲ့လူပြောတဲ့စကားဒါနဲ့တတိချဖို့ဥစဉ်တော့ဒါနာလုပ်တဲ့အချိန်ပြီးတော့ခြေတော်ဝင်တဲ့အချိန်ဒါနာလောက်တာလည်းဆွန်တာပဲခြေတော်ဝင်တာလည်းဆွန်တာပဲဒါနာလောက်ရင်ပြည့်စည်ဆုံးခြေတော်ဝင်ရင်မိသားစုကိုဆွန်တယ်မဆွန်နိုင်တော့မတော်တဲ့လေတတွေးလို့ထင်လို့တဲ့ဘာလုပ်ခဲ့တာလဲတွေးခဲ့ပြီးပြီတဲ့ဒီတတွေးကိုမပြန်ကြည့်စရာမလိုဘူးတဲ့အားရလိုက်တာအားရလိုက်တာတရားကျင့်မဲ့ပုဂ္ဂိုလ်ဒီလိုမျိုးဖြစ်ရမှာဒါလောဘကိုစားဖို့လေဒါဆိုဘုရားရှိခိုးတာမောဟဇာတိပိမြေတဝုဒ္ဓာဟောအဲ့လိုတော့တတတယ်ကိုဆိုရှာတတိမရှိလို့မရအတိမရှိလို့မရအဲ့ဒါနဲ့တရားလောဘတတတယ်နီးကိုရှာမဲ့ပုဂ္ဂိုလ်တရားပြောတဲ့စကားမှာလောဘသိလူလူဖြစ်နေတာအောစေတာအဲ့ဒါနဲ့ခရီးကြောင်းနဲ့အရှင်ဘုရားဘုရားပြင်ပြမဆောင်ကြွားမပြောပါရာဇဂျူပန်ဖြစ်ပါစေတဲ့တဏှာဘုရားကြွားမှာဖယံမဖြစ်ခင်ကတည်းကစီစဉ်ကိုစွန်ပြီးလူတဲ့ပုဂ္ဂိုလ်တရားစီကိုဖယံပြည့်ပြည့်အချိန်မှာပြမဆောင်ကြွားတာဘာမှမဆန်းဘူးအဲ့ဒါနဲ့မြတ်စွာဘုရားကဖယံပြည့်ပြီးတော့ပရမဝါဘုဒီကရဝမှာဝါဆိုပြီးတော့စံဃာရဲ့တရားကိုပေါ်အောင်ကိုကြိုးစားလိုက်တယ်။ဒီနေ့ပြောဆိုတော့ဓမ္မရဲ့တရားသားကိုလူတွေကိုကြွေးကြည့်လိုက်။ဟာစားတဲ့ပုဂ္ဂိုလ်ညားလိုက်တာသူတို့စားပြီးနောက်ထပ်မသိဘူးတရားရဲ့အရာသားကိုစားတဲ့ပုဂ္ဂိုလ်သိရဆိုတော့ဆံမရှိဘူးလေအဲ့ဒါတည်းကိုရောက်ပုံတာဒီပုဂ္ဂိုလ်တွေတရားရဲ့အရာသားကိုခံစားပြီးတော့ဝိမုတ်တိရတ္တလောမလောမမအရာသားကိုခံစားပြီးတော့ဝိမုတ်တိနိဗ္ဗာန်ကိုရနိုင်လေဆိုရင်ဒီလိုတရားကိုကျင့်တဲ့ပုဂ္ဂိုလ်အားလုံးကခန္ဓာဖြစ်တဲ့နိဗ္ဗာန်ကိုရောက်နိုင်တယ်အဲ့ကြောင့်သူရဲ့တပည့်တွေ60ကိုလည်းနဲ့ပြောလိုက်။သွားတရားဘွာဟောချက်။မင်းတို့တိတာကိုပြောကြ။အဲမင်းတို့တိတာပြောကြဆိုပြီးတော့သူလည်းဒီတိုင်းမနေဘူးဗျာ။သူလည်းပဲဓမ္မဒုဒ္ဒတရားခီးကိုစတင်ထွက်တယ်။ထွက်တာသူနေခဲ့တဲ့နေရာပြန်သွားတယ်။အဲ့ဒီမှာရှိတာကကတ္တပဏိနာရှင်တော်။ဩရိုလကတ္တပနေရီကတ္တပဒီဟာကတ္တပအဲ့ဒီကတော့ညီတော်ရှိတဲ့အောင်ချွတ်တာလည်းတခြားတာမဟုတ်ဘူး။မကရတိုင်းမှာရှိတဲ့လူတော်တော်များများ80ရာခိုင်နှုန်းတော်ကသူရဲ့ယုံကြည်ရာအားကိုးရာဖြင့်ကိုးကွယ်နေတာကကတပညီတော်ရှင်တော်ဖြစ်နေတယ်။အဲဆိုတော့သူတို့ကိုးကွယ်နေတဲ့ပုဂ္ဂိုလ်တွေကိုဘုရားကကြွတန်းဝင်လုပ်ပြီးတော့ရန်စီုံရောက်လာ။ရန်စီုံရောက်လာတဲ့အခါမှာတစ်သိပေါင်းတစ်သိနဲ့နှစ်ပေါင်းပါတယ်လို့ပြောတယ်။သွားကြည့်သောတာပန်ဖြစ်ကုန်တယ်ဗျအဲ့ဒါမှာဘုရားရောက်လာတာနဲ့ဘုရားမှန်တက်စီတဲ့ပုဂ္ဂိုလ်တော့တယောက်ပဲရှိတယ်အဲ့ဒါကတော့ဗမိတနာပဲသေတာတာမင်းသားယထာဝါဒီတထာမာဒီပြောသလိုလုပ်တယ်ဒါဆိုရင်လာပြီဆိုကြတဲ့ဗမိတလို့ဒါပေမဲ့သူ့မှာတန်တရားမရှိပေမဲ့ကျန်တဲ့ပုဂ္ဂိုလ်မှာတော့တန်တရားရှိတယ်ဘသူကဆရာလဲပေါ့ငါတို့ရဲ့ဆရာကဆရာလားသေတာတာမင်းသားကဆရာလားအဲ့ဒီမှာပါဘုရားမဘုရားနဲ့သူတို့ကဲဒီချိန်ရမယ်လို့ပြောမယ်ချိန်ရောက်ပြီအဲ့ဒါနဲ့ကိုလိုလည်းကတ္တပညာတစ်ဆောင်နေတော့ပြောလိုက်တဲ့အတွက်
哦，耶稣就马西的路里啊，名多阿皮，不打不用你路里偏难的。哦，这样我的包裹，这样家的包裹，这样心里的安慰，这包裹我们多少钱不？这样一样大不？啥钱大？阿达那边遇到了米亚路生来，不打不用你路里玩嘛？阿里米亚回来了，米亚，都也去买。သူတို့เนี่ยအေးတယ်ရှင်းပြတဲ့ vacation သွားနေရတဲ့နေရာတစ်ခုပဲသိပြီးသားရတဲ့နေရာတစ်ခုလို့ပြောတာအဲ့ဒါနဲ့ဒီနေရာလေးကိုသူချောင်းဖြစ်ဆောက်ပြီးတော့လူကျင်တာအဲ့ဒါနဲ့ပြန်သူဖြစ်သွားတယ်ပြောအောင်ပါဝေလို့ဩဒီနေရာဒီစားကိုအေးတယ်ကြောင်းနေတာကခေမာအခုလုံးဝမရောက်တာကခေမာဖြစ်သွားတာဒါပန်းဝန်းကျင်ရဲ့ရခိုင်ပြည်တော်ကိုခံရပေါင်းကြီးကဘာပြောလဲဆိုတော့ဂေါတမဗုဒ္ဓကတဲ့လူတွေရဲ့မကောင်းများကိုပြောတာတဲ့တရားနဲ့ပတ်သက်ပြီးပြောနိုင်တဲ့ကိစ္စမရှိဘူးပေါ့ပြောလိုက်တာကတော့အစိုးရဝါကြီးပေါ့ဗုဒ္ဓကရုပ်နဲ့ပတ်သက်ပြီးသူဘာလို့မပြောဘူးအာသုဘဘယ်ချိန်မှဆိုတရားမှတ်တဲ့ချိန်ကိုပြောတာတရားမှတ်လို့ဆိုပါလေသူဘာပဲပေါ့ဒါပေမဲ့လူတွေရဲ့စကားထဲမှာလူတော်ပဲဆိုပြီးပြောတတ်ပါတယ်ပြောလိုက်တော့ဗျာခင်မာနာထဲမှာလုံးဝခံနိုင်ဘူးသူအလှမဲ့မောတာကံကြုံတော့သူတန်ခဲ့တဲ့စုကိုပြန်ကြည့်မဲ့ဆိုရင်ပညာရာမှာဧည့်တဲ့ဖြစ်အောင်ကြိုးစားပါမယ်လို့တောင်းဆိုပြုခဲ့တဲ့မြို့သမီးတယောက်ပဲအခုကြည့်တတိပြောင်းနေတာတောင်းဝန်ချင်ရဲ့ဘာမို့ဘူးမနာမလားဆိုတာစဉ်းစားနိုင်ဘူးအမောက်ကမှန်ထင်ပြီးတော့လုပ်နေတာအဲ့ဆိုသူရဲ့အကံကိုပြန်ကြည့်ခင်မမီးပြရတာဘယ်ကသူစားလာခဲ့လဲဆိုတော့မတို့မော်ဒရာမြတ်စွာဘုရားလက်ထက်ကသူတစ်သိမ်းပြီးဖြစ်ခဲ့တရားကိုသွားနိုင်တယ်တရားကိုကြည်ညိုပြီးတော့ဆုံးကပ်တဲ့ပုဂ္ဂိုလ်တရားဒါပေမဲ့စုပတ်နေဆိုစိတ်ကူးမရှိသေးဘူးဆုံးခွန်ရဲ့ကလိုက်တယ်အဲ့လိုဆုံးကပ်ပြီးတဲ့အချိန်မှာပဲဘုရားရှင်ကနေပြီးတော့သူဇာတာဆိုတဲ့မထေမာတပါဘုပညာရမှာဣတိတဲ့ပြတာကိုတွေ့သွားတယ်။အားကြလိုက်တာအားကြလိုက်တာပညာရှိတဲ့ပုဂ္ဂိုလ်တယောက်ကတန္တရာနဲ့ကင်းလို့နိုင်လို့တန္တရာကင်းလို့အောင်ကြိုးစားခဲ့တဲ့ပုဂ္ဂိုလ်လည်းပဲချီးမွမ်းတဲ့ဆိုတော့ငါလည်းလုပ်ရင်ရမှာပေါ့။အဲ့ဒါနောက်နောက်ထပ်ခုနှစ်ရဲ့ဆုံးကပ်ပြီးတော့ဘုရားစီမစုပန်တယ်။အရှင်ဘုရားကြီးရှင်ဘုရားပညာရမှာဒီတဲ့ထားပြီးခဲ့တဲ့မထေမတရားတို့တပြော့လည်းဖြေရပါလို၏သူလူတော်ကပရမခွန်ရဲ့ဒုတိယခွန်ရဲ့ကဝရတိပါရမီဖြည့်ပြီးတော့ဣတိတရားရဲ့ပုံပေါ်ကိုချိန်လိုက်သူတို့စွန့်ပန်တဲ့ဆိုတာကခွန်ရဲ့လုံလုံပုံညာကရိယာဝတ္ထုစေပါပညာကလေးအောင်လို့ဆက်ပါဦးပြန်ကြည့်မယ်။နံပါတ်1ဒါနာအောင်စု။နံပါတ်2သီလအောင်စု။နံပါတ်3ဘာဝနာအောင်စု။ဟုတ်ပြီ။ဒါနာသီလဘာဝနာလောက်တဲ့နေရာမှာသူစရိုင်းပါတလားဘာဝနာဒါလေးကိုပြန်ပြီးတော့ analyze လုပ်ဖို့လိုပါလာပြီ။ကိုယ့်ရဲ့ environment ကကိုယ့် influence လုပ်ပြီးဆိုရင်ဘာတွေပါလာလို့လဲဆိုတော့သိဖို့ပဲပြန်ပြီး analyze လုပ်ပါလေ။ဟုတ်ပြီခေမာမိဖုရားဖြစ်လာမယ်ခေမာမထေရမဖြစ်လာမယ်မြို့သမီးတရားဒါနကိုလုပ်တယ်တခြားလူရှိမှမဟုတ်ဘူးဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားရှိမှသိကြတယ်စကားပြောမှမဟုတ်ဘူးအဲဆိုရင်ဝစီပိတ်သွားတယ်ပြောမှာပေါ့ဟုတ်ပြီနော်အဲဆိုရင်ဒါနပါတယ်အမြဝေလာမဝေလာမေးစရာတူဘုရားကတရားကိုတလောခေါ်စရာအကြောင်းမရှိဘူးဒါဆိုရင်ဒါနပတိဒါနပတ္တာနမောဒါနာသောကိုဖြစ်သွားပြီအဲ့ဒါနာသောကိုဖြစ်တဲ့နေရာမှာမာနပါဒနာပြန်ကြည့်ရတယ်။မြားသောအဖြစ်ပုရုဇေပုဂ္ဂိုလ်တွေဒါနာသောပြီးဆိုရင်ကြွားကျင်တဲ့စိတ်တွေပါတတ်တယ်။ကြွားကျင်တဲ့စိတ်ကမာနပဲ။လောဘတန်မဲ့ဆိုတဲ့လူတွေကမာနမကင်းတော့လောဘမတည်ဘူး။လောဘအဆုံးမှာကြည့်လိုက်ပါဆိုရင်လောဘရဲ့ဒိဋ္ဌိရဲ့မာနရဲ့အဲလောဘတက်ဖို့နဲ့ဒီလောက်တော့သိဖို့လိုတယ်။ဒါဆိုရင်ခေမ
မထေမှဖြစ်လာတဲ့မြို့သမီးတွေကဘုရားစီမံနေပြီးလူလိုက်တာဒါနကလုံးဝပြည့်စုံတယ်။တနည်းအားဖြင့်ပြောဆိုရင်သူစရာစစ်စစ်ဖြစ်တယ်။အော်ဒါဆိုရှင်မြတ်ဘလို့ပါလေ။သူစရာရဲ့သူစရာရဲ့ဘလို့လဲ။ဒါလည်းနားလည်ဖို့လိုအပ်တယ်။သူစရာဆိုတာကအာနောတိဗိဒါပဲ။ပါဏတိပါဒအာဒေနာဒါနာကာမေတုပေသာသာတာ။ပြီးတော့ဘုရားဝါဒဝိဒနာဝါစာဘုရားဝါစာသမ္မာဒါနာပြီးတော့အဘိဓါညာဝါဒအဘိဓါအဲ့ဒီမှာအိဓာရီမာနနေပါလာမပါဘူးဟောရမလားလောဘရဲ့ဒိဋ္ဌိပါလာမပါဘူးတော့ဒါလေးသတိချဖို့မြန်သောဖြင့်လူစရိုက်ရှောင်တဲ့ပုဂ္ဂိုလ်တွေသူစရိုက်တို့ထင်နေတတ်တယ်အဲ့ဒီထင်နေတဲ့ချက်ကိုဟောမောဥစ္စာပြန်စစ်ကြည့်ရတာပေါ့ဒါဆိုရင်ယူဇာဆေဘာကင်းနေဦးလားကင်းပါဘူး။ဟောတော့မပြောပါနဲ့ဗျာ။ကိုတော်မကင်းနေသေးတာလေ။ဟုတ်တယ်မလား။ဒါပေမဲ့ယူဇာဆေဘာကင်းရမယ်။ယူဇာဆေဘာပြည့်တော့မထင်နဲ့။ယူဇာဆေဘာကသူကကျင့်သုံးရတာ။သူဆိုတော့သူဆိုတော့အကောင်းတာ။စရိုက်တာအချင်းအချင်းကောင်းလဲဆိုတော့အကောင်းကျင့်နေလို့။အဲ့ဆိုအကောင်းကျင့်လဲဆိုတာကြည့်မယ်ဦးလို့။ပါဏာတိပါဒသူမလို့။ဒီတိုင်းမဲ့ပါဏာတိပါဒလုပ်တဲ့ပုဂ္ဂိုလ်တွေကိုအပြစ်မပြောဘူး။သဘောပေါက်တယ်နော်။မလုပ်တာကလူစရိုက်ရှောင်ခြင်းချင်းမပြောတာကလူစရိုက်ဆောင်ခြင်းသဘောပေါက်တယ်နော်။ဒါဆိုအာဒိဏဒါနာအာဒိဏဒါဆိုတော့ခေတ်သဘာဝရလက်စားတာလည်းပါဏာပဲ။မြေသိမ့်တာလည်းပါဏာပဲ။ကိုယ်လက်စားတာကိုယ်မြေသိမ့်တာလက်စားတဲ့ပုဂ္ဂိုလ်ကမြေသိမ့်တဲ့ပုဂ္ဂိုလ်ကိုအပြစ်ပြောမိလား။ပြောပြလာပြောမိဘူးလားဒါဆိုရင်ဒုစရိုက်ရှိလားရှိပါဘူးဒုစရိုက်မရှိလို့ဒုစရိုက်လည်းရှိပါဘူးဒါတတိယဘူးဒါကိုကို environment ကိုကို influence လုပ်လို့ဖို့အတွက်အကြောင်းတရားတွေရှိနေတာဥစဉ်တော့ဒုစရိုက်မရှိဘူးဆိုတော့ကိုကိုသူတော်ကောင်းချင်းနေတယ်အခုပြန်ကြည့်လားဒုစရိုက်ကရှိလားရှိပါဘူးဒုစရိုက်ကဆောင်ရတာဒုစရိုက်ကဆောင်ရတာဒုစရိုက်ကလည်းရတာလောရအခုခေမမထေမဖြစ်လာတဲ့မြေသမီးတွေအောင်ပုံညာကလေးကိုလုံနေပြီလုံနေတာကိုသူမကြည့်ခင်ရှောင်းတာပြန်ကြည့်လိုက်ရှောင်းတယ်ဆောင်းတာရှိလားရှိတယ်ပြီးတော့ကာမေသူမိစ္ဆာစာကာမေသူမိစ္ဆာစာကတော့ရှောင်းတာပြောစရာလုံးနေပြန်လောက်လားမလောက်ဘူးလေဒါပေမဲ့လောက်တဲ့ကိုကိုတွေကိုအပြစ်ပြောမိလားပြောမိတာပြောမိဘူးလားပြောမိတာဩဘမနိုင်ကဘာဖြစ်လဲညာဖြစ်လဲဆိုတော့မကြားဘူးလားပြောမိတာပြောမိဘူးလားဒုစရိုက်လားဒုစရိုက်လားဒုစရိုက်တော့မဟုတ်ဘူးဒါပေမဲ့ဒုစရိုက်ဘောဒါဆိုရင်ရှောင်တော့ရှောင်တယ်ဆောင်လို့ကားတော့မောင်းတယ်ဒီစီကံလေးတာတော့ခံရမှာပေါ့အဲ့တော့ဦးဇင်းတို့ဒီလိုလို့လူတွေကလူတွေကိုကိုပဲတရားငါတို့ကဒုစရိုက်မလုပ်ဘူးလို့ပြောလိုက်အောင်လဲလူကောင်းတယောက်ချက်လာလို့အကူကစူပန်တဲ့ပုဂ္ဂိုလ်ဦးဇင်းတို့ကမူတယ်ပြီးပြောနေလို့နိဗ္ဗာန်ကိုပြောမယ်ဆိုရင်ဒုစရိုက်ပါဖို့ပါတယ်ဟုတ်ပြီနော်အဲ့ဆိုရင်နောက်ဆက်လာမယ်မူတာဝါဒမူတာဝါဒကကိုကရှောင်ရင်ပါလေဒုစရိုက်ကင်းတယ်လေရန်ပုဂ္ဂိုလ်တွေကိုအပြည့်မပြောရင်သူစရိုက်ဖြစ်တယ်ပြောမိလားမပြောမိဘူးလားအဲ့တော့နေမနေတိတ်မကပ်ဘူးညာဒါဆိုတော့ကြောက်ဖို့မှာမကောင်းဘူးရှောင်းကောင်းဘူးဆောင်းဒီလိုစိတ်ပေါ်တာဒီစကားပြောမှတာကဟိုခင်မမိဖုရားကိုဟောမဲ့နေရာမှာပဲညာဝေလုံးကတောင်းတော့မှပြောခဲ့တဲ့စကားဒါဆိုမကောင်းမှုရှောင်ဆိုတဲ့စကားပြောနေမရဘူးမကောင်းမှုရှောင်ဖြူအောင်စိတ်ကိုထားဆိုလိုတာကဒုစရိုက်လည်းရှောင်ဒုစရိုက်လည်းဆောင်ဒါလေးကိုမိနေကြတဲ့လူတွေကဟုတ်တယ်မလားမကောင်းမှုရှောင်ဆိုတော့မကောင်းတာတော့မလုပ်ဘူးလေအဲ့ဒါကလူကောင်းထင်တယ်မဟုတ်ဘူးအာဟုလို့လည်းမဖြစ်စေတဲ့လူတွေကပြောတာအဲ့ဒါဒုစရိုက်ဆိုတော့အာဟုတော့မပြောင်းတာပဲဘယ်ချိန်မှလည်းသူများအာဟုလို့လုံးတဲ့အချိန်မှာဘာလို့အဖြစ်မခံဖို့ပြောတာဒါပေမဲ့လူရဲ့ဆုံးဆံတာဗျာကိုကတော့မကောင်းတာမလုပ်ပြင်ပဲသူများမကောင်းတာလုပ်ရင်အပြစ်ပြောခြင်းနဲ့
ဘာခံနေလဲမာနသတ်မှာပါဘူးလေလောဘကိုသတ်မှာဖြစ်နေတာပါလေလောဘသိပါမှာပြင်ဖို့ပြင်ဖို့ဒါတွေတိကျမှာဒါဆိုစလို့မကောင်းမှုရှောင်နေပြီစိတ်ထားထူးဆန်းမှုမလိုဘူးလားဟောဒီပိသနာဝါစာအတင်ပြောတဲ့ပုံစံတွေရှိတယ်ဟုတ်တယ်မလားအဲကိုကတော့အတင်မပြောဘူးဘယ်လိုပြောလဲဆိုတော့ငါတို့ကတသက်နဲ့တော့အတင်မပြောတတ်ဘူးလေဟုတ်ပြောတာအဲ့ဒါသူစွဲတယ်မဟုတ်ဘူးနော်ကိုကောင်းတဲ့အချင်းတစ်ခုကျင်းနေတဲ့ပုံစံတွေကငါကောင်းမှပြောစရာလိုလားဒါဆိုသူပြောတဲ့ပုံစံတွေရှိတယ်ငါတို့ကဘယ်တော့မှမပြအတင်မပြောဘူးတည်းမပြောဘူးလားအဲ့လိုပြောပြီးဆိုရင်မာနဖြစ်မဖြစ်ဖြစ်တာပေါ့နင်တို့လိုငါတို့လိုရောမှာမဟုတ်ဘူးအဲ့လိုပြောတာလည်းအတူပဲဒါဆိုရင်သူတော်ကလည်းပြင်ကြီးဟုတ်တယ်မလားလိုရောမှာတော့မဟုတ်ဘူးသူတော်ကလည်းမဟုတ်ဘူးဦးဇင်းတော်ကသူတော်ကဖြစ်ဖို့လိုပါလေအဲ့ဒါမှပုံညာကိရိယာကိုထိတွေ့ရတာမဟုတ်ဘူးဦးဇင်းတော်ကသူတော်ကလည်းလည်းပုံညာကိရိယာထိနေတာမဟုတ်ဘူးဘာလားလည်းနဲ့ပုံညာကိရိယာကိုထိနေတာကရှေ့ထွက်သွားတယ်ဟုတ်တယ်နော်တို့ဖို့လို့ဆိုပြောနေတယ်ဟုတ်ပြီနော်ပြီးတော့ပြုသားဝါစာဆဲတဲ့ဆိုတဲ့ပုဂ္ဂိုလ်တွေမတွေ့ဘူးလားတွေ့ပါဘူးဒါကကိုဆဲတာဆဲတာဟုတ်ပြီကိုမဆဲတာမှန်တယ်ဆဲတဲ့ပုဂ္ဂိုလ်တွေကိုရောနားလည်းပြနေရလားကကြီးဘာကြံသေးတော့တော့တော့မှာကြောက်ကြောက်ကြောက်ဆရာမကောင်းဘူးလားဘမတွေဥဒ္ဓကောင်းတာမှန်တယ်အချင်းမကောင်းသေးဘူးအချင်းကောင်းတာကိုပါဟောဒုစရဝိုင်းအချင်းမကောင်းရင်ဒုစရဝိုင်းဘုရားကဒုစရဝိုင်းလုပ်တယ်လို့ပြောတာမဟုတ်ဘူးနော်အချင်းမကောင်းသေးဘူးအချင်းမကောင်းရင်ကောင်းခြင်းလို့မရသေးဘူးကောင်းခြင်းသာတော့ပြောတော့ဒါနာသီလဘာဝနာကိုသွားရမှာခေမာမြတ်ရဲ့ဘောအချင်းအားရစရာအားကျစရာအများကြီးရှိတယ်အဲ့ဒါလေးကိုသူတို့ compare လုပ်ဖို့တယ်ပြောလို့မရဘူးခေမာမဖြစ်ပေမဲ့ခေမာလို့မဲ့ဘုရားငါဘုလားအေးမဲ့ဘုရားနိုင်တဲ့ချစ်တဲ့ရှိရင်တတိပါမအတိပါမအခုချင်းဒုစရိုင်းမဖြစ်တာကတတိရှိလို့ဒုစရိုင်းဖြစ်တာကအတိရှိလို့သဘောပေါက်လားနောက်ဆုံးသူတို့တတိရှိတဲ့အတွက်ဒုစရိုင်းလောက်လားမဟုတ်ပါဘူးဒါမဲ့အတိမရှိတဲ့အတွက်ဒုစရိုင်းမဟုတ်ဘူးနောက်ဆုံးသူတို့ကသစ္စာလေးပါးကိုကပ်ဖို့ပဲဒုက္ခသစ္စာကိုရှာလို့တွေ့နိုင်ပါမလားဒုက္ခသစ္စာရှာလို့မတွေ့ဘူးဆိုရင်သမုဒိယသစ္စာတောက်လို့ရပါမှာမရပါဘူးစေကုမြင်တယ်နော်ဘဝဆိုတာလည်းပဲစေကုမဟုတ်ဘူး life is not a tree ဘဝကစေကုမဟုတ်ရင်သစ္စာလည်းစေကုမဟုတ်ဘူးဒါကတော့ truth အမှန်တရားကိုသုံးတာအမှန်တရားကိုကျင့်တဲ့ပုဂ္ဂိုလ်တရားကိုကျင့်တရားမကောင်းတော့မရဘူးဩပြီးရင်ပါလေသံဖတ်ပလာပါအရေးမရအခမရစကားကိုပြောတာမပြောဘူးလားဒုစရိုက်ပြောတဲ့ပုဂ္ဂိုလ်ရအရေးမပြောဘူးလားဒုစရိုက်မဟုတ်ဘူးဒါဆိုရင်အကျင့်နဲ့မကောင်းဘူးအကောင်းနဲ့မကျင့်ဘူးဒါဆိုရင်ဝိပဿနာနဲ့နေပါမလားနေပါဘူးသတိထားဖို့ဒါနဲ့မို့တရားမှန်တဲ့ပုဂ္ဂိုလ်လည်းပဲဒီကျင့်ဟာမပြောက်ဘူးနော်မင်းတို့ကဘဝမှာဒုက္ခများပါလေ။နင်တို့လိုစီးပွားခြင်းဝဲလုပ်ပြီးတော့သာသမီကြုံခံနေမဲ့စားမလီ။ဟာလေခန္ဓာကိုကြုံခံပြီးပညာရအားထုတ်လိုက်တော့တိုက်တွန်းတာလားအပြစ်ပြောတာလား။အော်အပြစ်ပြောရင်တော့သူစရိုင်းမဟုတ်ဘူးနော်။တိုက်တွန်းရင်တော့သူစရိုင်းဒါဆိုရင်လောကမှာသင်ဖတ်ပလာပါအကျိုးမရှိတဲ့ဇာတ်ကားတွေကိုပြောတဲ့ပုံစံတွေမရှိဘူးလားရှိပါဘူး။ဒါဆိုရင်သူတို့ရှိတာကိုရှိတာမဟုတ်ဘူးလေ။ဒါဆိုရင်ဦးဇင်းတော်ကလူစရတော့မလုပ်ဘူး။ပြန်ကြည့်လူစရဖြစ်သလား။ပြန်ကြည့်ကိုပြောတာဟိုလူအပြစ်ပြောဒီလူအပြစ်ပြောဟိုလူအပြစ်မြင်ဒီလူအပြစ်မြင်နေတဲ့ပုံစံတရားမှာအချင်းကောင်းတယ်ပြောလို့ရပါမလား။လူစရရှိလား။ဒုစရိုက်တော့မရှိဘူးဒုစရိုက်တော့ရှိလားရှိပါဘူးဒုစရိုက်ကင်းပြီးမှဒုစရိုက်ရှိတဲ့ပုံစံတရားကပုံညာကိရိယာဝတ္ထုကိုတော့ပင်ရှိတယ်ဒါဒါနကလည်းနိဗ္ဗာန်ပဲသီလနဲ့နိဗ္ဗာန်ပဲဘာဝနာနဲ့နိဗ္ဗာန်ပဲဥစ္စာကတခန့်စီချွတ်သွားတာဒုစရိုက်ရှောင်တာမှန်ပေမဲ့ဒုစရိုက်မပါတဲ့ပြည်ပုံညာကိရိယာဒါနတော့လည်းကောင်းမှာတန်ခါရှေ့ချွတ်သွားတယ်
ဥစ္စာတန်ခါတို့ဖို့လည်းပြောနေတာကိုဒါဆိုဒုစရိုင်းလောက်တဲ့ပုံကိုတွေကတတိရှိလို့လားမရှိလို့လားတတိမရှိလို့ဒါဆိုဒုစရိုင်းမဖြစ်တဲ့ပုံကိုじゃတော့တတိရှိလို့ဩဒါဆိုရင်သူများအကြောင်းကိုပြောနေပြီဆိုကြတဲ့ကအတိရှိလားမရှိဘူးလားမရှိပါဘူးအတိမရှိလို့ပြောပြီးပြီဆိုရင်ဒုစရိုင်းဖြစ်သေးလားမဖြစ်ပါဘူးဒါဆိုအကျဉ်းကောင်းတယ်လို့ပြောရလားမဖြစ်ပါဘူးအကျဉ်းအကောင်ဘူးဒါကြောင့်မို့အဲ့ဒီစကားကိုပြောတဲ့ပုဂ္ဂိုလ်တွေပတ်သက်ပြီးဘုရားရှင်ကတိလက်ခံတာတိလရဲ့အောက်ဆုံးနဲ့ပတ်သက်ပြီးပြောတာလေမပြောတင်တဲ့စကားတွေအများကြီးတယ်တချို့ပြောသေးတယ်ဗျာငါတို့ကမှန်တာမြင်နေရင်မနေနိုင်ဘူးတည်းကပြောလိုက်ပါပြီတည်းသူကပြင်းတယ်ကိုကပြင်းတယ်ကိုလည်းမပြင်းဘူးလေဟုတ်ပြီသူမပြင်းတာသူဆိုရိုင်းကိုမပြင်းတာသူဆိုရိုင်းသူလုံးမိတာကတတိမရှိလို့ကိုပြောမိတာကသူများအပြေးကိုပြောနေမဲ့အစားကိုမှရှိတဲ့အပြေးကိုပြင်လိုက်ပြင်လို့များတဲ့သူကိုပြင်နေရင်အချိန်ကုန်တယ်အာဟုတုဖြစ်တယ်တရားနဲ့ဝေးတယ်ဒါပြင်လို့ရတဲ့ကိုကိုပြင်ရင်အပြေးနဲ့အချိန်ကုန်သက်သာတယ်ကိုတို့ဖြစ်တယ်တရားနဲ့ဒါဆိုတော့တရားရှာတဲ့ဆိုတော့ဒါတပတ်တစ်ခါတရားထိုင်တဲ့အချိန်မှာတရားရှာလို့ဖြစ်နေတာတရားကနေတိုင်းရှာဖို့မလိုဘူးလားဟုတ်ပါဘူးဒါပေမဲ့တရားရှာနေတာတရားရှာနေတာဘေးကြည့်ပါတရားထိုင်နေတော့မှထိုင်တဲ့အချိန်တော့ပဲငြိမ်းတာဟုတ်တယ်မလားထိုင်ပြီးထားလာပြီဆိုရင်လေဘေးနာဟာရဘာဖြစ်လဲမသိဘူးခေါင်းနေတာအကြည့်ဩအဲ့ဒါဆိုရင်နာဘဘလာဘမဟုတ်ဘူးလားအကျိုးရှိတဲ့စကားအကျိုးမရှိတဲ့စကားလားအကျိုးရှိတဲ့စကားအကျိုးဒါတရားမှတ်တဲ့ပုဂ္ဂိုလ်တွေမှာတောင်းမှာသူစရိုင်းပြောမှအသိပါနာနော်အဲ့ဆိုသူကလိုအပ်ချက်တွေရှိမလဲဘူးလားရှိပါဘူးလိုအပ်ချက်ရှိတဲ့ဒီမှာဖြစ်လို့ရမှာပေါ့မသိရင်ဖြစ်လို့မရဘူးဒါကြောင့်အသိရှိရင်ဖြစ်လို့လွယ်တယ်အသိမရှိရင်ဖြစ်ရသိခဲ့တယ်များသောအစကတတိအားကောင်းကြိုးစားကြတယ်တတိအားကောင်းတာကလူစားကင်းရောက်တယ်ခင်ဗျသဘောပေါက်လားအတိအားကောင်းလို့မလို့ဘူးလားအတိအားကောင်းရင်လူစားဖြစ်တဲ့အတွက်တရားကိုကြိုက်တယ်လို့ကြင်ကြည်လာမြင်မြန်ဆန်းဆန်းရတယ်ဗျာဟုတ်ပြီနော်နောက်ထပ်အဘိဇ္ဇာကိုကသူမျက်ပစ္စည်းကိုမတရားမလုပ်ဘူးလေဘာလို့ကိုလာခါကိုချင်နေတဲ့လူစားမှမရှိတာဒါပေမဲ့မတရားလုပ်တဲ့ပုဂ္ဂိုလ်ကဒီကောင်လောဘတော်ကြီးတဲ့ကောင်လေးမပြောမိဘူးလားဒုစရိုက်ဖြစ်လားဖြစ်ပါဘူးဒုစရိုက်ကဖြစ်လားဖြစ်ပါဘူးဒုစရိုက်မဖြစ်တော့အပဲမကြောက်ဘူးဗောဗျာဒုစရိုက်မဖြစ်ရင်နိဗ္ဗာန်မရဘူးဗောရှင်းနေတာနိဗ္ဗာန်ဆိုတဲ့တကားအဖွင့်ဘောပညာဆိုတဲ့အသိနဲ့ဆွေးပါလားဒါပေမဲ့ပညာဆိုတဲ့အသိမရှိတော့နိဗ္ဗာန်တကားမလို့လို့ပိတ်ပြီးတာဖြစ်သွားတယ်ဟုတ်တယ်မလားဒါဆိုတော့ဒုစရိုက်ကိုရှောင်နေရင်ဘယ်ကတော့နိုင်ရမလဲအပဲကတော့နိုင်တယ်ဒါပေမဲ့ဒုစရိုက်မဆောင်တာလို့ဆိုရင်လည်းနေဘူးလားမလေးလူနဲ့မြန်မာဘွားကိုကြောက်ပါတယ်ကြောက်ပါတယ်ကြက်လို့ပြောအတိမပါရင်ရဖို့ရဖို့ဩပြန်ပါတာသိစေဖို့အတွက်အမျိုးမျိုးစဉ်းစားနေတာအွန်လိုင်းမှာလောက်ပြန်ပြီးတဲ့ဒီနိုင်ငံမှာလောက်ပြန်ဖို့ပေါ့ပြန်ပြီးတာအမျိုးမျိုးမျက်စိကြည့်လို့မြင်တာများရှိလို့ကြားတယ်ဒါဆိုမြင်တာကြားတာကိုလက်ခံတာလားမြင်တာကြားတာကိုပြန်ပြောကြည့်တာလားဩကန့်ကြည့်လိုက်ဒါဆိုအကျဉ်းကောင်းလားကောင်းတာဘယ်လိုရှိလဲတကူမှာဒုစရိုက်ဆက်ပါမှာကတော့အခုမိစ္ဆာတိတိတဲ့ဘာမှကြံတော့လားဟုတ်တယ်မလားကိုပါစတဲ့ဟောဒုစရိုက်ဖြစ်ခဲ့တာဖြစ်ခဲ့ပါဘူးအော်ဒါဆိုမိစ္ဆာတိတိတော့လောကလုံးမှာလုံးမဲ့ဒီမာရဲ့စစ်ချင်းရအောင်နော်မိစ္ဆာတိတိကိုတော့မိစ္ဆာတိတိမယုံဘူးသူများပြောမိတယ်အဲ့ဒီမိစ္ဆာကောင်တွေကပြောမိလားပြောမိလို့လားအော်သနာစရာတိကောင်းတာပဲသူတို့သနာဆရာကောင်းတာကတတိမရှိလို့ကိုသနာဆရာကောင်းတာကတတိမရှိလို့ပါဗျာ။ဒါကောင်မလေးရန်ကိုရှာတယ်ဆိုတဲ့ပုဂ္ဂိုလ်တွေပြောတဲ့စကားအဘလို့လို့ယုံကြည်ရမှာလေ။ဒါကြောင့်မို့တတ်တဲ့သောစကားကိုရှောင်ပြီးပြောရတယ်။ဒါကစကားနဲ့ပြောမိတာလေ။ဟုတ်တယ်မလား။ကိုတော့လုံးမိတာမဟုတ်ဘူး။ငါတို့မျိုးတွေကဒါပေမဲ့လုံးကမလုံးဘူး။ယုံကြည်စရာမလိုတာလူနဲ့သိတဲ့ကိစ္စတကူမလုံးဘူးဆိုတော့လူနဲ့သိရင်ပြောစရာမလို့ဘူးလေဒါပေမဲ့ထုတ်ပြောလို့ရှိရမလားထုတ်ပြောပြီဆိုရကသူစားဖြစ်သေးလားဖြစ်ပါဘူးဒါဆိုရင်လူစားဆက်ပါဘို့ချောင်းကျင်တာအမှန်တယ်လူစားဆက်ပါဘို့ဆောင်ရက်လားမကောင်းလို့တော့ချောင်းတယ်ဒါပေမဲ့စိတ်ထား
မဖြူစင်ဘူးသဘောပေါက်လဲနော်အဲ့ဆိုတော့ကောင်းမှုဆောင်တဲ့နေရာမှာစေတနာဖြူစင်မှုရှိတယ်လားအဲ့ခေမှာလုပ်တဲ့အလုပ်ကိုစေတော့ချစ်ပြီးပြောနေတာအဲ့ဒါမှစုပန်လို့ရတာသူတို့စုပန်နေဆိုတော့တောင်းမှန်ပါနာအမှန်တော့မဟုတ်ဘူးသူစရိုက်ကင်းနေတယ်သူစရိုက်ရှင်းနေတယ်အော်ဒါဆိုဆက်ဟုတ်ပုံရကရိယာပေါ်တဲ့ဒါနကိုလုပ်ကြည့်တယ်သူတို့ဒါနလုပ်တာကစွန့်ကျင်တဲ့စိတ်နဲ့လုပ်တာကိုကြတော့စားကျင်တဲ့စိတ်နဲ့လုပ်တာလူနဲ့လူချင်းလာချင်းလာမှန်းမိဘူးလားမှန်းတာပေါ့မှန်းတဲ့ပုံပုံတွေကဒီမှာမှန်းပြီဆိုရင်ငါတို့ကဒါနကိုဘလားလုပ်ထားတာမပြောမိဘူးလားပြောမိတယ်။ဒါဆိုရင်ဒုစရိုက်လုပ်တဲ့ချိန်မှာလည်းပဲဒုစရိုက်မဖြစ်သလိုပုံညာကိရိယာပေါ်တဲ့အမှုတော်လုပ်တဲ့ချိန်မှာရောဒုစရိုက်ဖြစ်လာမဖြစ်ဘူး။ဒုစရိုက်ကနေရာနဲ့မဖြစ်ဘူး။လိုရတယ်။ဒါကြောင့်မို့ဒါနလုပ်ပြီးတော့ချောတဲ့ပုဂ္ဂိုလ်မဖြစ်ဘူးလား။တိလဆောက်ပြီးတော့ချောတဲ့ပုဂ္ဂိုလ်မရှိဘူးလား။ရှိတာပေါ့။တိလဥပါဒိတယမာနံဇတ်ပေတိတဲ့။ဥပါဒိတယပစ္စည်းမှာငါတို့ကငါးပါးတရားညဲတဲ့ပုဂ္ဂိုလ်တွေဒီကောင်ရဲ့အပေသွားမဲ့ပုဂ္ဂိုလ်တွေမဲ့သူကသိမင်းကြမှာလေ။လက်ဆုံးပြပြတာကံဆုံးပြမှာကိုကိုဆုံးပြရင်ဘယ်သူမှားတာလဲ။မှားပါဗျာ။မှန်မှန်တည်လား။ဒီလိုမိစ္ဆာတိတိယောတွေအပေဆိုတန်းနေတာပဲသူလည်းပုံမှန်မလို့လား။ပြောမိကြတဲ့နော်။ဒါလူဆိုင်ရှိလို့လား။သူဆိုင်မရှိလို့လား။သူဆိုင်မရှိဘူး။ဟောလူဆိုင်တော့ပဲရှိပါမယ်။ကိုယ်ပုံညာကိရိယာကုသိုလ်ကောင်းမှုကိုလုပ်နေတာကိုဒါပေမဲ့သူဆိုင်ပါရလားဒါကြောင့်မို့မကောင်းမှုရှောင်ဖြောင်စိတ်ကိုထားဖို့လူကတလို့ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားဖို့အတည်းကြွားခြင်းလို့ဒါနာလုပ်တာမဟုတ်ဘူးကြွားခြင်းနဲ့စိတ်သိအောင်လို့ဒါနာလုပ်တာတိလဆောက်ပြီတဲ့တိလမှာကောင်းမှုရှိတာကိုဘာပါတိလရှိပါတိလဆက်နေပြီရှောင်းတိလအပ္ပသနာဝိဝေသဆိုတဲ့စောင်းတိလရှောင်းတိလနဲ့ပတ်သက်တဲ့လူတွေကမာနလက်လက်တယ်မာနတိလငဲတာမာနအပေမကြတော့ဘူးအမှန်နဲ့အပေမကြတာလို့ပြောနိုင်တယ်လိမ္မာရပါမှာလားအပေမကြတော့ဘူးလို့ပြောပြီးဆိုရင်လိမ္မာရဖို့လွယ်တော့ဟုတ်ပြီနော်ပြီးတော့အပ္ပသနာဝိဝေသဖေးရစ်ပက်တော့တချို့ကပြောတာရှိသေးတယ်ဒါမျိုးတော့ငါတို့ကမရှိခိုးဘူးဒီလိုမျိုးလားဟုတ်တယ်မလားအကျင့်ကောင်းရင်မကောင်းရင်ကိုယ်နဲ့ဆန်တာလားကိုယ်နဲ့ဆန်တာလားကိုယ်နဲ့ဆန်ပါဘူး။သူမကောင်းတာကိုကဘာဖြစ်လို့လိုက်ပြီးဆုံးဖြတ်နေတာလဲ။အခုခေတ်ကလည်းပြောင်းလာတဲ့တွေ့ဖုံးကြီးကိစ္စနဲ့ပတ်သက်ပြီးလူတွေကအမြင်နဲ့ပြောင်းလာ။ငါတို့တော့တော်တော်ဖုံးကြီးဆန်မပိုးွယ်ဘူးကြည့်။ချောက်ဘူးလားဒီစလား။ချောက်ပါတယ်။ဒါဆိုရင်လေးစားမှုရှိမရှိအပ္ပသနာနဲ့မရှိဘူးကုသိုလ်နဲ့မဖြစ်တယ်လို့သူဆိုရင်ဘာဖြစ်သလားစိတ်ထားလည်းမပြူစင်ဘူးအဝေဝဆဝေဝဆဆိုရင်ကိုကကိုညီလောက်ကန်ပေးတာကိုပြောတာသူတို့ရဲ့လောကချက်ကိုကဖြစ်ပြီးတာဖြစ်ပြီးတဲ့ပုဂ္ဂိုလ်တယောက်မှာမာနဆိုဖြစ်စေအကြောင်းမှမရှိတာငါတို့ကဘယ်ဟာဘယ်ဖြစ်ဖြစ်ဘယ်တော့မှတော့မချဘူးသူတို့တော့မချတဲ့ကံရဲ့ပုဂ္ဂိုလ်ကသဘောပေါက်တယ်ကိုတက်တာအများကိုမြင်ရတယ်တို့တယ်ဦးဇင်းတော်ဗမာတွေပြောတဲ့စကားမှသူစရိုင်းမပါဘူးအဲ့ဆိုရင်သူစရိုင်းတော့မဖြစ်ဘူးတော့ဒါဆိုသူ့ကမဖြစ်တာဖြစ်တယ်ဒါပေမဲ့ကုသိုလ်ကမစင်ကြဘူးမစင်ကြတဲ့ကုသိုလ်တစ်ခုကကျူရီဖိုင်မလုပ်ထားတဲ့အတွက်သာရှင်းတော့ပြောလို့မရဘူးအော်ဘာဝနာဦးဇင်းတော်ဘာဝနာမှာအတ္တထာနဲ့ပတ်သက်အနာလေးထားလိုက်ဓမ္မဒေါနာဓမ္မဒေသနာစင်ကာပူနိုင်ငံမှာတရားဝဲရောပေါ်ပါတယ်။ဒါပြောရတာမျိုးပါ။ကိုတရားနာဖို့ခေါ်တယ်။ဒီကောင်ကမိစ္ဆာတိတိကြီးကခေါင်းနာတာပေါ့။အဲနာတိတာကပြောမိလားမပြောမိလားဆိုတော့ပြောမိတဲ့ပုံကိုယ်လေးရှိတယ်။တရားနာလို့ဆိုပုံကိုယ်နာမှာသူများလည်းလက်ကောင်းရမှာမှန်တယ်လေ။ငွေချင်းရင်တရားဆိုနာတဲ့လေပြောရမှာမင်းတို့ကမိစ္ဆာတိတိကိုတရားမနာတာပေါ့။ဒါမျိုးပြောပြီးဆိုရင်သွားပြီးငါတို့ကဘယ်ဆယ်ဒေါ်လာလားဘယ်ဝက်ရှိရှိထိတ်ဆုံးတာအဲ့လိုမျိုးမာနမပါဘူးလားမာနပါရင်အဲ့ဒါလည်းမဲ့တဲ့ဘုမရဘူးဦးဇင်းကတော့လောကတပ်ဖို့အတွက်အတိနဲ့အတိကိုတဖြည်းဖြည်းနဲ့ယူနေတာကုသိုလ်လို့ရင်အတိလိုတယ်ဟုတ်ပြီနော်ဒီတက်နေပြီးတော့အကုသိုလ်ဖြစ်မှဆိုရင်အတိလိုတယ်တတိရှိရင်အကုသိုလ်ဒုစရိုက်မလုပ်ဖြစ်ဘူးအတိရှိရင်အကုသိုလ်အဖြစ်မခံဘူးဒါဆိုကုသိုလ်ကအရှင်မတော်ဘူးလားအရှင်မတော်ပါဘူး။အော်ဓမ္မဒေသနာဓမ္မဒေသနာဆိုတာကိုနားရတဲ့တရားကိုပြန်ပြောနိုင်တာကိုတော့ပြောနိုင်တယ်ကိုတော့ဒီ
ောင်းတဲ့ဒေသဝင်တယ်50ခါရေးတခုပြင်ပြန်ပြောနေမှာအပြောမိတတ်တယ်ဟုတ်တယ်မလားဒါဆိုရင်ဒီလိုဓမ္မဒေသနာဆိုတဲ့ဘာဝနာနဲ့ပတ်သက်ပြီးသူ့မှာသူ့စွာရှိတာဓမ္မဒေသနာမဖြစ်ဘူးလားဖြစ်တယ်တရားပြောတတ်ရင်ဓမ္မဒေသနာဖြစ်တာအမှန်ပဲသူများကိုစောင်းချိတ်ရင်သူစွာရဲ့ဖြစ်ဘူးဒါကြောင့်တော့အငြင်းမှတ်ထားပေးပါသူများကြောင့်ပြောဖို့စိတ်ကူးမရင်ပါနဲ့သူများကြောင့်ပြောပြီးဆိုတာနဲ့သေချာတာကတော့သူစွာဖြစ်ဖို့ကျွန်တော်သူစွာဖြစ်တာသူစွာဖြစ်ဖို့ဒါကသူစွာဖြစ်တာဒါကြောင့်သတိချပြီးပြောပြရမယ်ဖခင်ဆိုတဲ့ပုဂ္ဂိုလ်တရားဘသူကြောင့်ပေါ်မှာကောင်းတာဆိုတာမပြောပြဘူးဒါဆိုရင်ဒိဋ္ဌိတွေကြောင့်မသိတာဘယ်လိုလုပ်မလဲဒိဋ္ဌိတွေကြောင့်ဘုရားပြောတာမဟုတ်ဘူးဇာတတ်ဘုရားကိုရှောက်ခဲ့တယ်ဒါကြောင့်ရကောနေတဲ့အမတန်တင်ခဲ့တာကိုကိုပြန်ပြေးကြည့်ပါသူများကြောက်ပြောဖို့တော်တော်အားနေတာမင်းဘယ်လိုဖြစ်မှန်းနာလာမနာဘူးလားနာလာဘောအဲ့ဒါဘာခံချင်လို့မာနခံဘယ်နဲ့ပြန်လောဘကိုသတ်မယ်ဆိုတဲ့ပုံပေါ်ရမာနဒီတော့ပြင်းနေမှာတော့လောဘသိဖို့မလွယ်ဘူးသမုဒိယသစ္စာဆိုတော့ကြားရမှာလေဒုက္ခကိုသိရင်မှသမုဒိယသစ္စာဆိုတော့အခုဒုက္ခကိုသိအောင်ကြိုးစားတဲ့ပုံပေါ်ကဒုက္ခဖြစ်နေမှန်းမသိဘူးဟုတ်တယ်မလားပြီးတော့ဒေတိဇုက္ကမဒေတိဇုက္ကမဆိုတာကကံလိုတာယုံပြီးတော့အသိနဲ့လောက်တဲ့အလုပ်ကိုပြောတာဥစ္စာကမတွေမမနိုင်ငံမှာဆိုရင်အစော်ပဲဘိုးအောင်မရှိဘူးလားဘိုးမင်းကောင်မရှိဘူးလားပြီးရင်အိမ်ဆွမ်းနဲ့မရှိဘူးလားရှိကြတယ်အော်တွေးကြရရှိခိုးတတ်တယ်ဒေတိစုကမှာရှိတဲ့ပုဂ္ဂိုလ်တွေအတိပါတဲ့ဆိုရင်တွေးကြရရှိကိုလည်းထောင်ခံမရှိဘူးလုံးဝမရှိဘူးဒါပေမဲ့ဘုမတွေကအာဟာလုံးလာပြောတယ်ဘုံနာရောက်လက်အုပ်ချီဒီနာရောက်လက်အုပ်ချီလေးစားတာလားယူတယ်လားနားဖို့မလဲလုံးတဲ့လုံးတဲ့လူတွေဘုံလုံးဘူးလားလုံးတဲ့တော့မလုံးနဲ့လုံးတဲ့တော့ဘုံလုံးအော်လုံးတဲ့တော့မလုံးတာကလူစားကိုရှောင်းနေပေါ်တာလုံးတဲ့တော့လုံးတဲ့ခေါ်တာကသူစားကိုဆောင်းနေပေါ်တာဒါပေမဲ့မလုံးတဲ့တော့မလို့လုတ်နေတာနဲ့ဩမားနေတာဗျာဒါဆိုရင်အဲ့လိုနောက်ထပ်ပြန်ပြည့်ကြည့်တယ်သမထရှိတယ်ဝိပဿနာရှိတယ်သမထနဲ့ပတ်သက်ပြီးဆိုတော့စောင်းချိတ်တဲ့စကားလေးတွေရှိတတ်တယ်ငါတို့တော့မားနေတယ်မှာဓမ္မတိရတာမသူ့ပြပြီးတယ်အမွေကြတာပဲအဲ့ဒါအဲ့လိုပြောတဲ့စကားကိုကြားတော့ကိုမတမိုင်းတမိုင်းရုံးကန်တဲ့ပုဂ္ဂိုလ်တယောက်စစ်အားကျသွားတယ်ကိုရဲ့စကားတခွန်းကြောင့်သူ့မှာယုံကြည်မှုပြပြန်သွားတယ်ဘာဖြစ်ဖြစ်ကိုမတမန်ရတာတော့မှန်တာပေါ့ကျိုးစားရင်ဘာမှဆိုဖြစ်တယ်ဟေးငါတို့က9မိနစ်နဲ့ရတာတော့မှန်တယ်ဒါပေမဲ့9မိနစ်ရမှုတွေတစ်နှစ်မကမှတော့ကျိုးစားခဲ့ရတာငါညီတို့ငါညီမတို့ကအခုမှချင်းတာမသိဘူးငါတို့ရဲ့တပူသားမှဒါဆိုရင် encouragement သူတို့တိုက်တွန်းတာအခုကမဟုတ်ဘူးဘယ်ရနိုင်မှာတော့ကွာနင်တို့ကချက်ချက်ရှိရှိလာပြီးမှဥပတရားထိုင်တာကိုကဲတမထားမှလည်းသူများကိုအဆောင်ချိန်ပြေအော်ဝိပဿနာကြည့်တယ်ငါတို့သမထားဆိုရင်ကြည့်တော့မကြည့်ဘူးဝိပဿနာမှာဝိပဿနာကဲကြည့်ဝိပဿနာမှာဝိပဿနာဆိုရင်ကိုယ်တော်ဟောပါရဲ့ဒါပေမဲ့စိတ်ထားရှိစင်မရှိရဲ့ရှိပါဗျာဘာမှနေလို့ဘာမှမဟုတ်ဘူးမာနကိုတတ်ဖို့အတွက်ကျွန်တော်ကြိုးစားပါမာနဆိုလောဘရဲ့အရေးတစ်ခုပဲမဟုတ်အဲ့ဒါကိုလူရမထင်ဘူးဗျာဒါဆိုရင်ခေမာမိဖုရားဖြစ်လာမယ်မြေသမီးလေးတရားသူလုပ်တဲ့ကုသိုလ်တွေလူစရိုင်းမပါဘူးသူစရိုင်းပါတယ်ပုံရကိရိယာကိုချုပ်ဖို့လုပ်တယ်အဲ့ဒါနဲ့စုပန်တယ်ဗျာစုပန်တော့ဗျာစင်ကိုပြေးလို့ဘာဖြစ်လို့လဲဗျာကဘာလို့ပြေးလဲကဘာတဲ့အလုံးကောရမမြတ်စွာဘုရားလက်ချက်မှာခေမာထေဆိုတဲ့နာမည်နဲ့ဘာဖြစ်မှာလဲရန်ကပြီးပြီးတော့ရတဲ့ရမှာခြေနဲ့လိုက်တာအဲ့ဒီဘဝသေပြီးသူရောက်တဲ့ဘဝကိုပြန်ပြီးတွေ့ပြတာလားတာဝရေတာရမှာတုတိတာနေမန္တရတိပရမေပိတဝါသာဝတိမာဘောတန်းစီရပါတယ်အောက်ကိုကြားမသွားဘူးဗျာစတုမာလည်းကတ်ကိုမပြတ်ဘူးကြာဘုံမှာပေါ့လူဘာကြောင့်ဖြစ်နဲ့ဘာကြောင့်ဖြစ်ဆိုတာကြာဘုံမှာပေါ့ကြာဘုံလူဘာကြောင့်ဖြစ်အမိန်မွေးလို့ပေါ့အဲ့တော့လူဘာကြောင့်ဖြစ်တာလဲအာဟုတို့ကြောင့်ဖြစ်တာလားကုသိုလ်ကြောင့်ဖြစ်တာလားနတ်ကြောင့်ရောဟောကုသိုလ်သူတို့ကဘာပါလဲဆိုရင် strength arm body energy quality
ဒါနသီလအားနဲ့ယင်လူဒါနသီလအားကောင်းယင်နတ်ဓမ္မတာဖြစ်တော်ရင်လည်းစားတယ်သိစိတ်တက်သွားတယ်တော်ရင်သာယာမသူတိတာလေမန္တရတိခရာနေမီတာဝါလာနတ်တိကချက်ချက်ရှိတယ်အောက်ကသူနဲ့ဆိုင်ဘူးလေဥစ္စာဘဝကြည့်လိုက်အလိုတော်ရှောက်တယ်အောက်ဆုံးအလိုတော်ဘုလိုမန်နေဂျာကလည်းဆိုင်အဲ့ဒါမဖြစ်နေတာလောက်ခဲ့တဲ့ကုသိုလ်မှာသူစရိုက်မပေါ့ဘူးထိတ်ကြရဖို့ဆင်းရဲတော့ဘောပါတယ်နော်နောက်ဆုံးစတော့ဒါနာသီလသမာဓိဝတ္တနာလုံးနေဘူးလားလုံးတယ်ဒါပေမဲ့သူစရိုက်မပိုင်အောင်တန်းရောက်ပါတယ်နောက်ဆုံးဝိပဿနာတရားကိုကြည့်မရဘူးရတာဘောရတာနဲ့ဘုံပြတာမှမဟုတ်ဘူးလောကကလေးသားဆိုကြားမှုမှာဘုံကြီးလားမကြီးဘူးလားစားစရာတော့မရှိဘူးအဲ့ဒါသူစရိုက်မပါခဲ့တော့ဘောပေါက်တာဒါဆိုတော့ဘောမသွားတဲ့ခါမှာအနှောင့်အယှက်ကျင်းနေတဲ့သွားဖို့တွေ့ဆိုရင်ဘာလို့မဟုတ်လို့လဲသူစရိုက်ပါဘူးလေသူစရိုက်ကိုဘာနဲ့ထိန်းချွာရလဲဒါဆိုရင်ဒါနာသီလလုံးနေပြီမဲ့လို့သူများအကြောင်းကိုပြောနေသေးရင်အတိပြည့်လားအတိမပြည့်လားဒါပေမဲ့သူ့ကိုသူတော့ဘယ်လိုထင်တာလဲသူထင်လို့အတိအပြည့်လာတာမဟုတ်ဘူးအတိကကျင်းနိုင်မှာပြည်တာဘုရားဗုမာတွေမှာအများကြီးရှိကြပါလေတမျိုးတွေဒါနသီလသမထဥပဒနာကိုကျိုးစားအားထုတ်နေတဲ့ဘက်တော့ပါးစပ်ချက်ကသူများကြောင့်ကိုမချဘူးတကယ်တကယ်ဘုရားကတရားစကားကိုပြောရမှာမတရားတဲ့စကားကိုပြောရမှာမဟုတ်ဘူးပြောနေမိတတ်တယ်အဲ့ဒါသိကြတဲ့ဘဝရပြီဆိုရင်ချမ်းသာမှာတော့မှန်တယ်ဒါပေမဲ့အပြေးမကင်းစင်တဲ့ဒုက္ခမှာကြုံပါတယ်။ဒါနဲ့ပြဆိုရင်နေကြတဲ့ဘဝရမှာအခုကြည့်လိုက်ခေမာမိပြန်ဖြစ်လာတဲ့လူတွေက။အော်ဘီသူကုရဏိမေတ္တာဝါဒဝါနဲ့လူပြို့ကိုဆင်းလာတာမှာ။နံပါတ်၁အဲ့ဒီကဘာမှာစစ်ကြဝဠေမင်းဖြစ်ရင်စစ်ကြဝဠေမင်းရဲ့ဝိမာန်ဖြစ်လာ။နေကြတာပြတတ်တယ်။နေကြတာ။ဘာမှမပါလို့မာနာပါလို့မာနာမပါဘူးဘာမှမပါလို့သူဆိုရိုင်းတကယ်တော့များဘယင်းလေအများကြီးအုပ်ချုပ်တဲ့ဒေသဆိုရင်ဘယင်းအာနာအရှိဆုံးရဲ့မိဖုရားဖြစ်တယ်လေညာကြသွားလားအကြဘူးနော်ဟောကဦးစလုံးကြိုးစားတယ်တလေးတလေးကြိုးစားတယ်လာတာတုံးသွားတာလက်ခတိုးမလာဘူးနေတာတုံးသွားတာဘယ်ကောင်းနဲ့မှဘယ်ဆန်းမရှိဘူးတကယ်ကဘာဘာလို့လဲ increase တယ်လား big ခေါ်တဲ့အပေါ်ဆုံးရောက်ကုန်တဲ့ increase တပြည်ပြည်နဲ့တို့တယ်လားအဲ့ဘောပါလေဒီ grace တပြေးပဲနဲ့ကြောက်နေနေနေပြပါနဲ့ငရဲနေဘာဖြစ်လို့ဆိုတော့လက်ရှိဘုရားဘုရားတို့ရှင်းနိုင်တဲ့တိရစ္ဆာန်တွေနေနေတာဟုတ်တိရစ္ဆာန်တွေနေပြီးရင်ငရဲနေနေမှာပေါ့ဒါ increase တာ decrease တာ increase တာဘုရားတို့ peak ကိုလည်းနိဗ္ဗာန်ကိုထိတ်ဆုံးပြတဲ့နိဗ္ဗာန်ကိုရောက်ချင်တယ်ဆိုရင် in grace တပြေးပဲနဲ့တက်သွားမယ်အခုခေမမိဖုရားဖြစ်လာမယ်မြေသူမိတရားကြတော့လို့ဆိုတော့ရှိဘူးလေတက်သွားတယ်60တက္ကပါအထက်အခုဗရက္ခပါတွေရည်ရင်60တက္ကပါအထက်မှာသူ့ကလူပြန်ဖြစ်တယ်သူလူဖြစ်တဲ့ချိန်မှာကိုယ့်နဲ့ဘုရားကဝိပတ်တိဘုရားကိုချီးကျူးလို့ချီးကျူးလို့ဆိုပြီးတော့ဒိတ်ခွန်ကြီးကိုပို့ပြီးတော့သမထတရားကိုကျင့်ကြံကြိုးဖို့အားထုတ်တယ်ပြီးတော့ပဋိစ္စသမုပ္ပါဒ်ကျွမ်းကျင်အောင်ကျူစားတယ်ပြီးရင်တရားကိုနားလဲအောင်ဟောပြီးတယ်ဘယ်နည်းနဲ့ဆိုနည်းတပေါင်းဒါကနော်နည်းပေါ့မလားဒါမဲ့သူကျွမ်းကျင်တာပါလေပဋိစ္စဒါလေးကိုနည်းနည်းလေးပြမှတ်ထားမယ်နော်တက္ကပါလည်း60တက္ကပါကဝိပဿနာဘုရားလက်ထက်သူဖြစ်တဲ့အချိန်မှာသူကျူစားအားထုတ်ခဲ့တာကပဋိစ္စတပေါင်းပါအော်ဘီအဲ့ဒီဘဝတည်တိုင်းအော်ပြန်တဲ့ဘဝပြန်လာလေဗျာလူပြန်ပြင်းလည်းပဲမိဖုရားကလူတွေဘာမှမဖြစ်ဘူးအော်နောက်ထပ်ဘယ်တော့ဘာမှမရောက်တာလဲဘယ်တော့ဘာဆိုရင်သူကျွတ်တဲ့ဝင်ဖို့ကတ်သွားပြီဘယ်တော့ဘာမှမပြန်ခဲ့လဲဆိုဖွင့်ပါလဲဘယ်လိုတွေလဲလူတွေမတည်ဘူးအော်စရည်အရမလားအခုဖြေသွားတဲ့ကလူတိုင်းမဖြေဘူးဗျ။အော်မဖြေတဲ့ပုံပေါ်နေပြောတယ်။ဒီကမဖြေရှင်တို့ပါ။
စိတ်ချက်ကစိတ်ချက်ကเนาะအဲ့ဒါနဲ့ညာကာကုဏ္ဍဘုရားလက်ထက်မှာတော့မဟုတ်ဘောနာကုံဘုရားလက်ထက်မှာချမ်းသာတဲ့အထေသမီးညောင်ဖြစ်လာတယ်။သူအကြောင်းကြီးတစ်ကြောင်းပြန်ခေါ်တယ်။ဒါပေမဲ့နာတဲ့တရားနဲ့ပတ်သက်ပြီးသိတဲ့အပြတ်နာဘူး။အဲ့ဒီဘဝအသေးသွားတော့ပြန်တဲ့သွားပြန်တယ်ညာကတ္တဝဘုရားရှင်လက်ထက်ရောက်တော့ပြန်ဆင်းလာတယ်။ကိကိမင်းကြီးရဲ့သမီးညောင်။ကိကိမင်းကြီးမှာသမီးမယောင်ရှိတယ်။ဟောကြမှုလို့ပြတရားနဲ့အရေးကြီးတယ်ဘသူရလဲအာရစားတယ်သမလီသမနာကောက်တယ်ဘေခုနီဘေခာဒါယိကဓမ္မာသူဓမ္မာပြီးတော့သံဃာဒါယိကဘယ်နှယောက်ရေလည်းမြင်တော့သမလီသမနာကောက်တယ်ပြီးတော့ဘေခုနီဘေခာဒါယိကဓမ္မာသူဓမ္မာသံဃာဒါယိကဘယ်နှယောက်ဩအမီလူဘယ်နှယောက်ပြန်မလို့အဲကျန်တော့တမန်ကြီးအားကောင်းနေကြတာကျန်ရမယ်သမဏီသမဏကောင်းတယ်ပြောပြီးတော့ဘေကုနီဘေကာဒါယိကခဏရောက်ပြောပြသပြီဓမ္မာသူဓမ္မာဆောက်ရောသံဃာဒါယိကခဏရောက်ခဏဒီသံဃာရဲ့ဒါယိကတော့ပဲပုံညာကရိယာဝတ်ထုကိုလုပ်တဲ့ပုဂ္ဂိုလ်တွေသူစရိုက်ပါရင်လူစားရှောင်းတဲ့ပုဂ္ဂိုလ်တွေသူစရိုက်ပါရင်သူစားနာတယ်ပြောတာအဲ့အမိခွန်ရရဦးစက်ဘောဓမဘုရားလက်ထက်နဲ့ပြန်ပြီးပြောချင်တယ်ခေမန်ဩပလောပြီးတော့ဗရာစာရီပြီးရင်ကုံလာဆင်နရောမှာလူတာကာရှင်ကုံလာကေရီပြီးတော့အကိတာဂေါ်ဒီပြီးဓမ္မရဏဝိသပါကန်ချီလာအဆင်နေလာမြင်လာဆင်းကုန်စင်နာရီကိုကိုယ်မှာရှိတဲ့ကိုမောင်တရားဝတ်ခေါ်လို့မလိုက်ကိုယ်မှရှိတဲ့ကိုယ့်ကိုတရားဝတ်ခေါ်မလိုက်ဘူးကိုကြည့်လိုက်သူတို့ရဲ့လောက်ခဲ့တဲ့ကံပြန်ကြည့်ရတယ်ကိကိမင်းကြီးရဲ့စေတနာကအောစီရံဘုရားဘုရားလေးတားလို့တွေ့တယ်ကတ္တဗာပြည့်ရှင်တဲ့ချက်အဲ့ဒါနဲ့အဲ့ဒီအမျိုးသမီးခွန်တယောက်ကအဖေဆရာကြီးခွင့်တောင်းတယ်ဘေကုဒီဝတ်ချင်လို့တဲ့ခွင့်ပြုနိုင်တယ်ကိုယ်ပြုလက်ကိစ္စမရှိဘူးဘုရားဒီပုံမှာနေရာရတာပါမဟုတ်တာဒါပေမဲ့သူတို့ကအပြုစင်ဘဝခေါ်တာပေါ့နော်အပြုစင်ဘဝနဲ့နေ့နှစ်ပေါင်းပတ်လုံးဓမ္မစရာခေါ်တာပေါ့နော်မိမဲ့တဲ့အချင်းကိုရှင်ပြီးနေခဲ့တာအဲ့ဒီမှာကတ္တဗဘုရားကထူးထူးဆန်းဆန်းတမလီတမလီဆိုတာခေမဖြစ်လာမယ်အမျိုးသမီးကိုဘုရားကမဟာနိဒါနတော့ခေါ်တယ်အဲ့ဒီတရားကိုကိုကြိုက်တော့လို့တဲ့အလိုနဲ့ကြက်ထားတယ်ပြီးတော့ပြန်ပြီးတဲ့သင်ပြီးနိုင်တယ်ကံမြန်းတေးပါဆုံးသူတည်သွားတယ်ကတ္တဝဘုရားပြိမာန်ဆံပြီးသူလည်းတည်အသက်2000နှစ်ကိုအခုဂေါတမဘုရားလက်ထက်ရောက်တဲ့ခါမှာသာကလတိုင်းမန်ဒရစ်မင်းကြီးရဲ့တပည့်ယူယူဘဝနဲ့နေခဲ့တာကြားမှုလည်းကြားမှုလည်းကြားမှုသမန်လူတန်းစားဘဝနဲ့နေကိုနေကိုအဲ့ဒါပါလေသူစကားချမ်းသာတာမလို့လေချမ်းသာတာကပုံညာကရိယာချမ်းသာတာလည်းပုံညာကရိယာပြီးတော့စိတ်ချမ်းသာတာလည်းပုံညာကရိယာအဲ့ဒါစိတ်ချမ်းသာတာလို့လို့လည်းချမ်းသာဖို့လိုတယ်ပြီးတော့ကိုချမ်းသာတာလည်းလို့လို့လည်းချမ်းသာဖို့လိုတယ်ဒီစိဥ္စာချမ်းသာတယ်လူလာလာချမ်းသာမှုလို့လေကိုလူအခွန်ရှောင်းတာဒီလိုကောင်းအဲ့လိုလောကီမှာချမ်းသာတာပြောတာမဟုတ်ဘူးလေတဘောပတ်မှတ်ခြင်းနဲ့ဟောတယ်မလားအခုနောက်ဆုံးဘဝမှာပြန်ဖြစ်တော့ကြည့်ရောဘင်းရဲ့သမီးပြီးတော့ဘိမိသလာဘင်းကြီးရဲ့မိန်းမဒါပေမဲ့ညာဒီလောက်ပါရမီဖြည့်ပြီးတော့အချင်းတွေကောင်းခဲ့ပြီမယ်မကောင်းတဲ့တောင်းဝန်ခြင်းသူရနာကကြာကောင်းတာမှန်ပေမဲ့ယောက်ျားကအမြဲတမ်းမိမာနာမှာနေတာမှမဟုတ်ဘူးလားမိမာနာမှာနေရင်မိမာပဲများမှာပေါ့မိမာကတော့အသေးကြတယ်ဗျာဝိသုနာဝါစာနဲ့ပန်ပတ်ပလာပါ
သူများအတင်းတောက်တာရယ်ပြီးတော့အဖင်းတွေပြောတာအဲကြောင့်အတင်းအဖင်းနှစ်ခုကိုပြောလွယ်တာကတော့ဘယ်လိုလဲမြေသူမိတွေဒါပေမဲ့ယောက်ျားတွေကတော့အပြောသမားမဟုတ်အလုပ်သမားသူဆိုတော့ပြက်ပြက်သားသားလုပ်တယ်ဘာသာပြပါလားအားလိုက်တာကယောက်ျားကတော့ပြောပြက်သားတယ်ပြောနေမနေဘူးဟုတ်ပြီနော်ဒါဆိုရင်အခုချင်းမယ်တို့ရဲ့တောင်းချင်ပါလေဘယ်လိုပြောတယ်ဆိုတော့ဖះဟာတဲ့မကောင်းတဲ့အကြောင်းတွေပဲပြောတာခန္ဓာမပါဘူးဟုတ်တယ်မလားမကောင်းတဲ့အကြောင်းပြောရရင်သွားသွားခြင်းစိတ်ရှိပါမလားဒါဆိုသူရဲ့ပရိသတ်ကိုပြန်ကြည့်တတိရှိတဲ့ပရိသတ်ဟုတ်ဒါဆိုသူဆိုရင်လုံးနေတာအတိရှိတဲ့ပရိသတ်မဟုတ်ဘူးသူဆိုရင်မလုံးဘူးသူကများလေးဘာကျစေလုံးဝမပေါ်ဘူးလေဗျာရှာရှာပါပါစုကြည့်ပန်ခဲ့ပေမဲ့လို့တောင်းကျင်နှမို့ကိုခံရတာ peer pressure တာကြောက်စရာတိတ်ကောင်းတယ်ကိုယ်မှရှိတဲ့ပုဂ္ဂိုလ်တွေရဲ့အရေးကိုနှမို့ခံတာမျိုးတောင်းကျင်နှမို့ကိုခံတာမျိုးဒါကတရားရမို့ဝေးသွားတတ်တယ်တော်သေးတာဘောကဘာတသိန်းဖြစ်ခဲ့တဲ့ပုဂ္ဂိုလ်မို့လို့တကယ်လို့မြန်မာသားဆိုရင်တရားရဖို့မလွယ်တော့ဘူးဒါကြောင့်တချို့ဆိုရင်အဲ့လိုပြောတတ်ကြတဲ့တွေခုံကြီးဆိုရင်လည်းမကြည့်ညိုတော့ဘူး။ကြောင်းဆိုလည်းမသွားတော့ဘူး။ဘုရားဆိုလည်းမရှိခုတော့ဘူး။တရားဆိုလည်းမကြည့်တော့ဘူး။ဘာလဲ။အဖန်ဝင်ကြလို့ဒါ pressure တွေမျိုးပဲ။အဲ့ဒါအဲ့ဒီ pressure ကတခြားမှာပေါ့။ peer pressure ။ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းကလာတာ။ဒါကြောင့်ကိုယ့်မိတ်ဆွေအပေါင်းအသင်းတွေကိုကိုကပေါင်းတဲ့အခါမှာနားတာကြားတာပြီးတော့လိုတယ်ဗျ။သူပြောတဲ့စကားဘလောက်ပဲအမှန်နေပါစေ။သူစရိုင်းမဖြစ်ဘူးဆိုရင်နားထောင်စရာမလိုတော့ဘူးပြီးတော့ကိုပြောတဲ့စကားဘာပဲမှန်းနေပါစေသူစရိုင်းမဖြစ်ဘူးပြောစရာမလိုဘူးဒါကြောင့်ကြားလည်းမကြားနဲ့ပြောလည်းမပြောနဲ့တချို့ကပြောတော့မပြောဘူးကြားတော့ကြားတယ်ဒါပြင်ဖို့လိုပါလားဘာလို့ဆိုဘဝတစ်ခုမြတ်ရခဲ့တယ်ဆိုရင်ခေမာမိပြန်ဖြတ်တတ်တော့လက်ကြတဲ့ဘဝဆိုတာမရှိဘူးအော်စစ်တော်တော်ကောင်းတဲ့အမျိုးသမီးပဲလုံးဝနေမကြောက်အခုနောက်ဆုံးမက်ဒရစ်မင်းကြီးရဲ့သမီးတော်ဖြစ်တယ်ပြီးတော့ဘိဗိဒာမင်းကြီးရဲ့ဘိဗိဒာဘိဗိဒာအားမြလိုက်တာသူကတော့ဖခင်တဲ့ကအကြောင်းတဲ့ကပြီးတော့တရားတဲ့ကတရားတဲ့ကဆိုတာအလေးရာဖြစ်နေတာသူရဲ့မိန်းမကလည်းဖခင်တဲ့ကတရားတဲ့ကဖြစ်စင်နေတယ်ဒါပေမဲ့တောင်းဝန်ကြီးရဲ့နှလုံးကိုခန်းလာများတော့လေသူမိမဘလို့မပြောလို့မရတော့ဒါဆိုရင်ဘာလို့မထူဘူးငါလည်းဖြာရောက်နေအဲ့ဒါနဲ့ပညာတက်ပြီးတော်ပြီးဆိုတဲ့လူတွေကိုခေါ်ပြီးတော့တချင်းကြီးခိုင်းဝေလုံးမောင်ကျောင်းတော်ရဲ့တချင်းနဲ့ဘုရားရဲ့ကောတောင်းနေတာလက်မိမှာဆိုရင်တဲ့နန္ဒဝံဥယျာဉ်ဆိုတာရှိပါလေတဲ့ဒီတော့တာယာနဲ့နန္ဒဝံဥယျာဉ်မျိုးကိုကြည့်ကြည့်လိုက်ဆိုရင်ဝေလုံးမောင်ကိုလာခဲ့တိုက်ဆန်ထားတဲ့အောစရာသူစတုမာလေးမှာနေဖို့ဘူးနော်ဘယ်အစားတွေထူတာလဲနန္ဒဝဥယင်သူကောင်းကောင်းအကောင်းချခဲ့တယ်အခုနန္ဒဝဥယင်နဲ့နှိုင်းရှင်ပြီးတော့ပြောတယ်မိမိသားလားမင်းကသူတော့မဟုတ်ဘူးဒါပေမဲ့ကိုပြောလိုက်တဲ့စကားတွေကသူရဲ့ strength နဲ့ကိုင်းနေတာဟောသဘောကျတာသဘောကျတာအမေမသွားချင်စကားသာသဘောကျတယ်တရားကိုတော့သဘောမကျဘူးပြီးတော့နတ်ပြည်မှာတောင်းနေတဲ့နတ်ပြည်မှာရှိတဲ့နတ်သားတွေလူပြည်လာတဲ့အခါမှာဝီလုံးအကြောင်းများရောက်ခဲ့မဲ့ဆိုရင်လည်းနန္ဒဝမီကိုမိသွားတော့တယ်တော်တော်လေးတော်တယ်ပြောမှာပေါ့ဘာဖြစ်လို့ဒီလိုကောင်းနေပြည်စုံနေလဲဆိုတော့နဘတ်ကြီးတဲ့ဘုံငံကြီးတဲ့မိမိသရာမင်းကြီးကလှူပြီးတော့တဲ့တကူကြီးတဲ့ဘုရားကနေလို့တဲ့လှလာလာဖြစ်နေကြည့်ချင်တာတရားမဟုတ်ဘူးတရားမဟုတ်ဘူးအများဆုံးကြားလိုက်။ဘာကြောင့်ဆိုတော့မကောင်းတဲ့ပတ်ဝန်းကျင်နှမမှုကိုခံရတာများပြီဆိုအဲ့ဒီမကောင်းတဲ့ပတ်ဝန်းကျင်ကိုနှမမှုနဲ့အောင်ပြန်ပြီးကြိုးစားတာ။ဘင်းကတော့ပေါ့နဲ့လေပေါ်သေးတာပေါ့ဘင်းရဲ့အပြားဖြစ်နေလို့ဟုတ်တယ်မလား။ကြိုးကြော်ရက်ကမှနေတဲ့သူရဲ့မိမနဲ့ဖြစ်ပေဆိုတဲ့သိကြတယ်။ဘာလို့မှကိုယ်ကိုဆွဲမဟုတ်ဘူး။အဲ့ဒါသူစရရဲ့ကိုတို့ကံပဲ။မားနေတဲ့လမ်းကိုမအောင်ပြန်ပြီးတော့ဆွဲဆောင်နိုင်စွာရှိတဲ့ပုံပုံတွေရတာတို့စရိုင်းတဘောပေါက်မှထင်တယ်နော်အရင်မကြည့်ဘူးလားဒါဆိုတော့တတိလဲရှိဖို့လိုတယ်အတိလဲရှိဖို့လိုတယ်အတိရှိရင်သူစရိုင်းလောက်ကိုလောက်တယ်တတိရှိရင်သူစရိုင်းလောက်ကိုမ
လော့ဘူးဒါဆိုရင်ဒုစရိုင်းလည်းမလော့ဘူးဒုစရိုင်းလည်းလော့တယ်ပုံညာကိရိယာလော့တယ်ဒုစရိုင်းဖြစ်တဲ့ဆိုင်ဒီပုံပုံတွေကြားစရာမရှိဘူးသူလေးကြီးကျယ်တာကြီးကျယ်တာဘုရားကိုဘုရားဆိုတာတဲ့ဘုရားနေတဲ့နေရာအဲ့ဒါကုစုံညာနဲ့ဘုရားပဲချင်းကိုဆုံးမကြောက်လေးရှိတယ်သူမသိနိုင်တဲ့နေရာတွေကိုဘုရားသိတယ်ဆိုသူမသိဘူးလေတခါတည်းဒါကြောင့်တခါတည်းဖြစ်တော့ပါ See and see မမြင်နိုင်တာကိုမြင်ကြည့်ရတယ်အဲ့ဒါနဲ့ဘုရားဆုံးမသွားလောက်တဲ့အချိန်မှာလေခိုးပြော်လာအဲ့မှာကုစင်းနေတဲ့ဘာတရားခဏနဲ့တော့တွေ့တယ်ရှင်ဘုရားဘုရားတနေ့လုံးနဲ့နေရာမှာလည်းဟိုဘက်မှာအဲ့ဒါဒီနေ့တော့မသွားဘူးပဇာကပြောခဲ့တယ်ရှင်မြတ်ရွယ်ကောင်းတာနဲ့လူထွက်ပြီးပျော်ပါပါလားခေကဘူးအဲ့ဒီခေကလူထွက်ခိုင်းတယ်ဥက္ကရာလူထွက်ခိုင်းတယ်ဟုတ်နော်အာရှင်မြတ်လူထွက်တယ်ဘဝဆိုတာအားကိမ်းတယ်ဒါဆိုတခါကြီးပုံရိုးပါလားအဲ့ဒါဟုတ်လားအဲ့ဒါတခါကြီးပြန်ပြောတယ်ရှင်မြတ်ရဲ့ရှင်မြတ်ဒုက္ခရောက်မှာဆိုတော့အဲ့ဒီကတော့ခံနေတာနော်အခုဘာပြောလဲဆိုသူကစည်းစိမ်ဥစ္စာကိုခံစားဖို့လေသူကပြောတာသူစည်းစိမ်ဥစ္စာခံစားဖို့လေသူကစည်းစိမ်ဥစ္စာခံစားဖို့ပြောမှာပညာတက်ခဲ့ဖို့လေသူပညာတက်အောင်ထိုက်တော့မှာသူကျင်လည်ခဲ့တဲ့ပတ်ဝန်းကျင်တိုင်းကိုကပြန်ပြောတာသူရဲ့ဘဝမှာလက်ချက်လို့ဆိုရှိမှမရှိခဲ့ဘူးလားအဲ့ဒါကြောင့်လူတွေကိုသူကမြင်မြင်မှမှနဲ့စံစားစစ်စစ်ခြင်းနဲ့မှန်တာပေါ့သူရဲ့ဘဝမြင်မှလားမာနမှမရှိခဲ့တာကိုအဲ့ဒီလိုဆိုသူစိုင်းလောက်ခဲ့တာလေ။ပုံညာကိရိယာကိုဝတ်ထုတ်လောက်မနဲ့မရဘူးတော့သူစရိုက်ပါလာတယ်။ဒါကသူစရိုက်ကလည်းမပြော။သူစရိုက်လောက်တဲ့ပုံပုံတွေပုံမှာလည်းပဲနားလိုက်ခဏလို့ပြီးတော့ကိုကပြန်ပြီးမပြောနဲ့သူစရိုက်။ကိုတို့ကောင်းလို့လောက်တဲ့ပုံပုံတွေပုံမှာလည်းပဲခြေခြေရမ်းနဲ့တိုက်တော်ပြီးလောက်တာလည်းပဲသူစရိုက်။သူစရိုက်ကလည်းမပြော။အခုတို့မှာလည်းသူစရိုက်ပါလာတယ်။ကိုတို့မှာလည်းသူစရိုက်အဲ့ဒါကကောင်းတာမခံစားရဆိုသူကပြောတာတော့စိတ်စိတ်ခံစားဖို့ပြန်ရတဲ့လောက်တော့မလောက်ဘူးအဲ့ဒါလည်းသူအကြောင်းပတ်ပြီးကြည့်တယ်ဖေဟာသတင်းတော်နဲ့အကြောင်းလေးသူကြည့်ချင်တာသူ့မြေပေါ်မှာဆောက်ထားတဲ့သူ့အကြောင်းဒါပေမဲ့သူ့အကြောင်းကိုသူတကားမှမရောက်ဘူးသူကဗမာလူလို့ပေါ့အကြောင်းလူလေလူလေလူလေအကြောင်းပြောင်းတော့လူလိုက်တယ်နောက်ထပ်မလာတော့ဘူးနောက်တစ်ကြောင်ထက်ဆောင်ထပ်သွားအဲ့လိုမျိုးပေါ့ဟုတ်တယ်မလားအခုလည်းအကြောင်းကိုတကားမှမရဘူးအကြောင်းကိုတက်ကြည့်ချင်တာကိုကြောင့်ပေါ်နဲ့တက်ပြီးတော့ချောင်းကြည့်တယ်တကားဟောင်းပြီးချောင်းကြည့်တဲ့တော့ဒီနေ့တော့ပြောရစဘုရားနဲ့တန်တွေ့တာဘုရားကိုစိတ်မစားဖို့ကဘုရားနားမှာရှိနေတဲ့ကောင်းမလေးကိုဆင်မလာဟေးလာလိုက်တာသူအလမန်တက်နေတဲ့လူတရားအလမန်တက်တဲ့ပုံပုံတွေကိုအပြင်ကနေတော့ပြပြရှာပေါ့ဒုစရိုက်တော့ပို့တယ်ဒုစရိုက်ကဖြစ်ဖို့တယ်ပြပေးနေတယ်ဒုစရိုက်တော့ဘယ်လိုဖြစ်ဖို့တော့ဒုစရိုက်လည်းဖြစ်မလာဘူးဒါကန်ဒီရှင်ဘို့လို့ပေါ့ဖျားနာမှာထိုင်နေတဲ့ကောင်မလေးကိုတွေ့ပြီးတော့အနာကပ်သွားတာတရားနာဖို့တော့မဟုတ်ဘူးကောင်မလေးကြည့်ဖို့ဒီတော့ပါလိမ့်လူကတော့ကောင်မရှိသေးလားဘာလို့သူကတိတ်ထားတာလာမှာပေါ့ဗျာကုသူကိုဒုစရိုက်နဲ့လောက်ခဲ့တယ်ဆိုတော့အမားစက်ကြောင်းမရှိဘူးအခုကြည့်တဲ့အကျုပ်ကိုမှန်ကြည့်ဖြစ်နေတယ်မှန်မကြည့်ချင်ဘူးရက်ွက်ပြင်နေတာမှန်ဝမဟုတ်ဘူးမျက်နှာကိုကံမတူဘူးတော့သူကြတော့အဲ့လိုမဟုတ်ဘူးအဲ့ဒီညာစကြုံတော့မထနိုင်တော့သူကအမားဆုံးဇနဗရကလန်ကိုတော့မှန်တယ်ဇနဗရကလန်ကကပိလဝုထုမှာအမားဆုံးအခုကညာစကြုံမှာအမားဆုံးဒါမဲ့သူတက်လာတဲ့ပုံပုံတွေရှိနေတယ်လို့သူမသိဘူး။တပြေးပြေးနဲ့ရုပ်ကရင်းယုံလာတယ်။နောက်တော့ပိုလာတယ်။နောက်တော့သေသွားတယ်။ဉာဏ်လေးပန်းဝန်းကြည့်ရင်ဖိမှန်ဖို့။သူသူဆိုရတဲ့နေရာမှာပညာပါတဲ့ပဲပညာလေးနည်းနည်းပြပစ်လိုက်တယ်။တန်သဘောပေါက်လာ။လန့်သွားတာလန့်သွားတာ။အေးငါရုပ်လည်းဒီလိုဖြစ်မှာပါလား။ဒါဉာဏ်ပဲ။ဦးဇင်းကဟိုတဲ့ပုံပုံတွေလည်းအဲ့ဦးလေးဒီငါဟိုမဲ့ဆိုတာဒီနားလည်းပို့လို့လေအင်းတန်ရင်းနေမကောင်းမလားဒီလောက်ပဲငါနာမဲ့ဆိုတာအဲ့ဒါသူစရိုင်းပါနေခဲ့တဲ့ပို့လေညံဟာမကောင်းတဲ့ပဲ copy မလုပ်နဲ့အခု copy တန်းလောက်တာအေးဒီလို copy နာနာပြီးသိတဲ့ဆိုရင်ငါလည်း copy နာနာပြီးသိမှာပဲကြောက်စိတ်ဝင်လာတယ်တကယ်ဆိုရင်အတန်လေးကဖြစ်သွားတယ်အဲ့ဒါနဲ့ဘုရားကတန်ခိုးဖြစ်တဲ့ချိန်မှာတန်ခိုးတယ်
ဒါလေးကနဲ့ဖွဲ့စည်းတဲ့ခန္ဓာကိုယ်ဆိုတာဒီလိုပဲဖြစ်တတ်တယ်ဒီလိုခန္ဓာကိုယ်ကိုမလို့ခြင်းဘူးဆိုရင်သမာဓိကိုထူထောင်အောင်ရမနော်ခန္ဓာရဲ့အဖြစ်ကိုပြောပြီးတော့အဲ့ဒီခန္ဓာအဖြစ်ကိုမြင်အောင်သမာဓိကိုထူထောင်အောင်ဒီခန္ဓာနဲ့ပတ်သက်ပြီးစွန့်နှံ့နေတဲ့ရာဂတွေရှိတယ်ရာဂသိအောင်ဆိုရင်ပညာထူထောင်ခန္ဓာရဲ့ဒုက္ခကိုသမ်းမှန်နားလည်ခြင်းသမာဓိထူထောင်ခန္ဓာဆွနေတဲ့ရာဂကင်းရင်ပညာကိုထူထောင်ရှင်းပြတဲ့သမထနဲ့ဒါလေးပဲရင်ပြတယ်သဘောပေါက်သွားတာအဲ့ဒါလည်းပြန်သူကလျှောက်တယ်ရှင်းပြတယ်ဂုံတော်ပြားနဲ့ပြည့်စုံတဲ့ဘုရားကိုပြီးတော့ရှီခိုးပြားစီတဲ့ပြီးတော့အရှင်ပြားရဲ့ဆုံးမကဒီရောရဲ့အမောမနာမှာတည်သွားတယ်ပဲဒီပြီးတော့ယဉ်ကျေးသူတရားဖြစ်သွားပါပြီ။ယဉ်ကျေးသူကဘယ်တော့မှအမြတ်ပြည့်ကိုမပြောတော့ဘူး။ပြီးတော့နောက်တစ်ဆင့်ဖျားလို့ပုဂ္ဂိုလ်မျိုးနဲ့မတွေ့တဲ့အတွဲနဲ့သန္တရာရှိပြီးတော့အဖေရောက်တဲ့ပုဂ္ဂိုလ်နဲ့များလားပါပြီတဲ့။ယဇ်ဂျူမှာရှိတဲ့အကြောင်းတော်ကြီးဖြစ်ပေမဲ့အကြောင်းကိုမရောက်တဲ့အတွက်ဒီတော့တောင်းမှန်ပြားစီရဲ့ဒါကသူ့ရဲ့အပြစ်နောက်တစ်ပြားသူများပြည့်ကိုထုတ်ပြောတယ်အရှင်ဘုရားတဲ့အရှင်ဘုရားရဲ့မကောင်းကြောင်းကိုပြောတဲ့ပေါင်းချင်းရှိတဲ့အတွက်ကြောင်းကိုမရောက်ပါဘူး။ကံကြီးအောင်ဖျားခွဲချက်သူမလို့လွတ်ထွက်လာတာ။ကိုယ်ဆိုရင်တော့လောဘမလွယ်ဘူး။အဲ့ဒါနဲ့ဘုရားရှင်ကသူ့ရဲ့စိတ်လေးခံကျန်းနေပေါ်တော့ကျမ်းမာသွားတဲ့အချိန်။ကျမ်းမာရင်မဆိုလို့လို့ရတယ်။ပြီးတော့စိတ်ကငြိမ်သွားတဲ့အချိန်မှာဘုရားကမဟာနိဒါနတော်မာနိနာဒါတော့တရားမဟုတ်ဘူးပဋိစ္စသမုပ္ပါဒ်တူဟာဇရာမရဏအိုရာပေတာတူဟာအိုရာပေတာကိုမချက်ဘူးပြောပြီးတော့နေတာကိုချက်တာဒါပေမဲ့ဒီတရားကိုသူနားခဲ့ဖို့တယ်ပြီးတော့ကျင့်ခဲ့ဖို့တယ်ပြီးရင်သင်ခဲ့ဖို့တယ်ဒါပေမဲ့တပေါင်းချင်းရဲ့ရက်ခတ်မှုတန်တာအတိကင်းပြီးတော့ပညာပြောင်းလာအခုဘုရားအပြန်ပေါ်တယ်ဇရာမရဏဖြစ်တယ်ဆိုတာစာတိကောတဲ့ပြိတ္တလေးရှိလို့စာတိကောတဲ့ပြိတ္တလေးရတဲ့ဆိုတာကကံရှိလို့ကံဖြစ်တာကဆွဲလို့ဆွဲတာကကြိုက်လို့ကြိုက်တာကတဲသွားလိမ့်တို့အစင်းနဲ့မရတာအဝိဇ္ဇာသင်္ခါရအဲ့ဒါမရတာအောက်ကနေတက်လာမရဘူးအောက်မှာဇရာမရဏဖြစ်တာကဘာကြောင့်ဇာတိဇာတိကပြိတ္တလေးပဲဇာတိကဘာကြောင့်ကြိုက်တယ်ဟုတ်တယ်မလားကုသကံမကြိုက်ဘူးလားအာသုအကုသကံမကြိုက်ဘူးဘာဖြစ်လို့အပယ်ကြမှာကြောင်းတကယ်လို့သာအပယ်မကြောက်ဘူးအကုသကံတော့ကြောက်ဘူးလူရဲ့ထုံးစံတဏှာရှိတာကိုအာကုသကံမကြိုက်တဲ့တတိတော်ထားတယ်အကုသကံဖြစ်အောင်ကုသကံကြိုက်တဲ့တအသီးမပေါ်မနဲ့တာကြိုက်တယ်ဘာဖြစ်လို့ကြိုက်တာလဲဆိုတော့အပေါ်ပြန်ကြည့်တော့ဥပါဒဏ်နဲ့တဏှာကြီးတဏှာဘာကြောက်ဖြစ်တာလဲစဉ်းစားပြန်ကြည့်ဝိရဏဘာကြောက်ဖြစ်တာလဲလေကလေးကိုပြောင်းရမယ်တဲ့သူကစဉ်းနဲ့စဉ်းတတ်တာမတက်တာကိုမှန်တာပေါ့အပေပဲစဉ်းတတ်တာအပေကပြတတ်တာကိုအခုပြန်တက်နေတာလေဟုတ်မလားဘာကြောင့်ကာသာကကာသာကနာနာယောကပြီးတော့ပြီးတော့ဝိဇ္ဇာဟောကန်ချီအဝိဇ္ဇာအဲ့မှာပါနေတယ်မသိမှုအဝိဇ္ဇာနာမဝိဆိုရင်တဲ့လောက်တဲ့လောက်တဲ့နားမဲ့တော့ဘူးတဲ့ဒါကြောင့်မို့သူဆိုရတယ်ဖြစ်တယ်သူဆိုရတယ်မဖြစ်ဘူးဒါဘုရားထောက်ပြတာလူတွေလောက်တဲ့လောက်တဲ့ပတ်သက်ပြီးဘုရားထောက်ပြတာဘာဖြစ်လို့လဲသတိအားနေရရင်ပညာအားနေတာသတိအားနေရင်သူဆိုရဖြစ်ဖို့များတယ်ပညာအားနေရင်သူဆိုရဖြစ်ဖို့နည်းသတိအားလုံးရင်သူဆိုရဖြစ်ဖို့မလွယ်ဘူးပညာအားလုံးရင်သူဆိုပြဖို့လိုရဲ့အကိုရဲ့ဘဝနဲ့မှာပုံပြန်ကြည့်ပါလူဆိုမဖြစ်ဘူးဒါဆိုတော့ဘာရှိနေတော့သတိရှိမှန်တာပေါ့အခုတော့လုံးလုံးမဖြစ်ဘူးလေဒါသတိပေးနေလို့ဒါဆိုရင်ဘုရားကသူ့စိတ်ရောပေါ်လာမြင်ပေးချင်တာဒါတွေကိုမြင်ပညာနဲ့ပြန်ပြီးမှာဘုရားကပြောတာလားအဝိဇ္ဇာကိုဖောက်ပြတယ်အဝိဇ္ဇာဖြစ်တဲ့ဆိုတာတခြားကမဟုတ်ပါဘူးကွာတဲ့တဏှာကြောက်ပါလေအဝိဇ္ဇာနဲ့တဏှာကိုပါခေါ်မူလ
အဲ့ဒီအမြင့်ကိုဖက်တွင်နေမှာတော့ကွာအပင်ပေါက်လာမှာပေါ့ဒါကြောင့်ကိုယ်တို့လည်းလောက်ကြတယ်အကုတို့လည်းလောက်ကြတယ်ဒါပေမဲ့တတိအသေးရှိတဲ့ပုဂ္ဂိုလ်ဟာအကုတို့ကိုလုံးဝမလုံးဘူးဒါပေမဲ့ကိုယ်တို့ဖြစ်တာကတော့သိတယ်ဦးဇင်းတို့ဒါနာလောက်ရင်ကိုယ်တို့ဖြစ်မှန်းသိလားမရင်ဘယ်လိုဖြစ်လဲသိပါတယ်တကယ်သိနေသလားပြန်မေးမနော်ဒါနာလောက်ဖို့လေဒါနာတော့ရင်ကုသိုလ်လားကုသိုလ်လားကုသိုလ်ပါဗျာအဲ့ဒါပုံညာကရိယာပေါ်တယ်ဒါနာကုသိုလ်ပုံညာကရိယာနော်ဒါပေမဲ့အဲ့ဒီပစ္စည်းတွေကိုကန်တဲ့ချိန်နဲ့လူတဲ့ချိန်ကန်နေတော့အဲ့ဒီတွင်မှာကုသိုလ်ဖြစ်နေမှန်းသိသလားဟာညိနာဈေးသာနဲ့ပွားနေတာဒါတရားခေါ်နေတာသိသလားတကယ်သိသလားmaybe တကယ်ဆိုစကလုံးပိုင်းတော့အဲ့ဒါဘာအချင်းလဲဆိုရင်သူစရာအချင်းနဲ့သူစရာအချင်းများလာပြီဆိုရင်ဒါနာတော့တက်ကမှာပညာကပေါ်တော့ပေါ်လာတယ်အခုကပညာကိုပေါ်ရွာမှာအဲ့ကြောင့်ဆရာတော်တွေအမျိုးမျိုးအကန့်ကျင်းနေအဲ့ user အဲ့ဆိုအဲ့လိုပညာလာဘာအားနဲ့လို့ပညာအားနဲ့ပညာအားနဲ့ဆိုရင်သူစရာမရှိဘူးတဘောပေါ်မှာတင်နေအဲ့ဒါဒါနာလုပ်တဲ့ချိန်ကပြည့်ခုသီလယူတယ်။ပါဠိပါဠိဝိရမေတိကဝရသမာဓိယံအာဒေနာဒါနာဝိရမေတိကမေသမာဓိယံစသည်ဖြင့်ဆိုတယ်။အဲ့လိုဆိုတဲ့ချိန်မှာတော့ကုသိုလ်ဖြစ်နေမှတည့်ရလား။မိမိအောင်နဲ့ထင်ရတယ်။ဖြစ်မှတည့်လား။အလေးအချင်းပဲ။ဒါနဲ့ကောင်းတဲ့လူချင်းရှိတာပါတော့သူသဘောပေါက်ပြီးချင်းတယ်။ဟုတ်တယ်မလား။အဲ့ဒါတတိချောက်ကိုမလိုဘူးလား။အတိဘောကိုမလိုဘူးလား။တတိယအတိပွားရင်ဘာမဖြစ်ဘူးဘာဖြစ်လို့တိကိုသိတယ်တတိယအာဟုတုမဖြစ်ဘူးအတိပွားရင်ကုသိုလ်ဒါဆိုရင်သူကအာဟုတုမဖြစ်မဲ့သူမသိဘူးလားကုသိုလ်ဖြစ်မယ်ရောသူမသိဘူးလားအဲ့ဒါစေတနုပတနာအော်မနာသာရကစေတံသာရကစေတံဒီပဇာနာဒီလောဘဖြစ်လောဘဖြစ်မဲ့သည်တဲ့ဝိတရကစေတံဝိတရကစေတံဒီပဇာနာဒီကုသိုလ်ဖြစ်ကုသိုလ်ဖြစ်မဲ့ဒီတဲ့ဥစ္စာအကုသိုလ်ဖြစ်မှန်းတော့သိတယ်ကုသိုလ်ဖြစ်မှန်းသိအဲ့တော့အကုသိုလ်ဖြစ်မှန်းသိရင်တတိရှိတော့ကုသိုလ်ဖြစ်မှန်းမသိရင်နှစ်ခုကိုအမြဲတမ်းတောင်းပါအကုသိုလ်ဖြစ်မှန်းသိရင်အပဲမကြောက်ဘူးဘာနဲ့တိုင်လဲတိနဲ့တိုင်နေတယ်ဟုတ်ပြီနော်ကုသိုလ်ဖြစ်မှန်းသိရင်လူနဲ့ပြမမဖြစ်ဘူးဘာနဲ့တိုင်လဲအတိနဲ့တိုင်သွားတယ်ဒါဆိုဆိုကုသိုလ်ဖြစ်မှန်းမသိရင်ပြတ်ထွက်တာလေလူနန်းမြမဖြစ်တယ်။ဒါဆိုရင်ဇရနာကိုလည်းကိုရနာကသိတာမရှိဘူးလား။ရှိပါဘူး။အဲ့ဒါဆိုရင်ကံညောင်းနေတယ်ခေါ်တာ။သဘောပေါက်လား။အဲ့ဒါဆိုရင်ဒါနာလုပ်ရင်ရောဒါနာကံမြောက်ဘူးလား။ဒီလားဆောက်ရင်ရောဒီလားကံမြောက်ဘူးလား။ဘာဝနာပွားရောဘာဝနာကံမြောက်ဘူးလား။ကံညောင်းရင်သင်္ခါရကံမဘဝ။ဟုတ်ပြီနော်။သင်္ခါရဆိုရင်ဘာလာမလဲ။ဝိညာဉ်လား။ကံမဘဝဆိုဘာလာမလဲ။ဇာတိလား။မသိခြင်းတော့လောကရဲ့ပုံကိုယ်တွေတေချောင်းကြံစီနေတာနဲ့တူတယ်သဘောပေါက်လားအဲ့ဒါနဲ့ဒီစတော့ကတဏှာပေါ်တဲ့လောဘကိုဂယုဆိုင်ကိုတိတ်လိုပါတယ်အဲ့ဒါကပညာနဲ့ကြီးမှတည်တာဟုတ်ပြီနော်ဒါဆိုစတော့ဒါနာလုပ်တာပဲတရားစတင်တာပဲဘာဝနာပွားတာပဲဖြစ်ဖြစ်ဗာလိမှာဘို့လို့လေတတိကရှိပြီးသားပြီတတိရှိတော့အာဟုတုမဖြစ်ဘူးလေအသိရှင်ကုသဖြစ်မှန်းဒီရည်အကုသိုလ်ဖြစ်မှန်းသိရင်ဒုက္ခတိလွတ်တယ်။ကုသိုလ်ဖြစ်မှန်းသိရင်ဒုက္ခတိလွတ်တယ်။ဆိုလိုတာ30ဘုံထဲမှာနေလို့ဒါဆိုတော့လောက်ခဲ့တဲ့ကုသိုလ်ကိုပြန်ပြီး analyze လုပ်ကြည့်လိုက်ပါ။ပါခဲ့လားမပါခဲ့ရင်ပေါင်းလို့တော့ဟုတ်တယ်မလား။အခုသူပါခဲ့တဲ့ကုသိုလ်ကမရှိတော့ဘူး။ဘုရားဟောလိုက်တာတော့တော့တာဖြစ်လား။အဲ့ဒါလည်းဗျာသူတော့တာဖြစ်တော့လေ။သူပြန်လည်းချီချူတယ်ခုနကမားခဲ့တယ်မားခဲ့တယ်သူတောင်းမနေပြီးတော့ပြန်ချပါဘင်းလည်းပြီးတော့ဘင်းကိုပြောတယ်ကျေစုတင်ကြကျေစုတင်ပြီးများတော့ဘို့ဒေခုနီဝေါရှင်ကြအဲ့ဒါနဲ့ဗျာရှင်မတော်မဆိုရင်အချင်းမရွေးသူကသောတာပန်ကိုသောတာပန်ကလောဘကိုမတားဘူးသူကတော့အစ်ကြာမှန်ပဲသူများဖြစ်နေတဲ့ဗျာနဲ့ပတ်သက်တော့ဘာဖြစ်လို့မတားဘူးဖွင့်ပေးရတယ်။ဝိုးအဲ့ဒါနဲ့ဗျာဒီကိုဟောပြီးစားရကြမှာအရမ်းနာဖြစ်လာ။လာပြီးလေတိုင်း
လောက်ွက်နေတိုင်းအုံလေးယွမ်းသန္တာတွေကဥပုပ်ခေါ်တယ်တိမ်ဝင်ရတယ်အခုခေတ်လို့မိမရှိမိမရှိတော့ပြောင်းနိုင်မိလေးကိုကြည့်ရတယ်ပြောင်းနိုင်မိလေးမိလေးတောက်လာလိုက်မိန်သွားလိုက်ဒါကိုကအရဒမဲရတဲ့ဘဖြစ်နေတာအဲ့ဒါကြည့်ပြီးတော့ယန္တာဖြစ်တယ်လေဗျာကိုများလေးနင်းနေကြည့်ပြီးတော့ခိုင်းတာဟုတ်ပြီဩအဲ့ဒါဘာအနေနဲ့သူ survive အားနေနေတယ်ဗျာဟုတ်တယ်မလားသူ survive အားနေတရားအကျင့်ရတာတိတ်ခက်တယ်ဘာလို့လဲဆိုတော့ပုံညာကိရိယာတစ်ခုနဲ့တော့ရောင်းရတာပုံညာကိရိယာဝတ်ထုကိုဦးဇင်းတော့သူ survive နဲ့ push လုပ်လိုက်မြန်မြန်ရောက်တယ်ပြီးတော့သူ survive ကိုပုံညာသူ survive ကိုသူ survive နဲ့ကာလလိုက်အပယ်ရောက်ဖို့စရိယာတော့ကာလတောင်းမယ်တုံနဲ့တုံကာလကသူ survive ဘာနဲ့သတိနဲ့တုံနာကသူ survive ဘာနဲ့သတိနဲ့အခုတုံနာမြင်လိုက်တာဖျောင်းတဲ့ဒီလေးလင်းလိုက်ပိန်လိုက်မမြင်ဘူးလေစားတန်းမြင်တာလေလေ့ကျင့်ခဲ့တာလေ့ကျင့်ခဲ့တာဒါဆိုသူပြတ်တတ်ခဲ့တဲ့ဘဝပြန်ကြည့်လိုက်ဖျောင်းနဲ့တွေ့တာဘယ်နဲ့ကြည့်လိုက်ဘုံလည်းမဟုတ်ဘူး။ဘယ်ရင်မှမသိဘူးလား။အဲရဲ့နာမည်ကိုထုတ်ခဲ့ဘူးပါလေ။ဩဩဩ။နံပါတ်1ဘုံမှာတွေ့တာကဘဒုဩဒရာဆော့ပြ။နံပါတ်250တကဘာချက်မှာကဝိပတ်တိ။နံပါတ်3ကတဘာဟုတ်ဒီကိုနာတော်။ပြီးတော့ကတဘာပြီးတော့အဲ့ဒါငါးဆိုဘယ်လောက်ကြာပါလဲ။ကဘာသတိရေပဋိဌာန်ကဘဝကနေတာမဟုတ်ဘူးဖရာကနေတယ်ခုတော့နာနေကြုံပြီလေနေတယ်ဖရာဦးတို့ကမရဘူးလားဒါတော့အတိမရှိသေးဘူးလားသူများကြောင့်ပြောဖို့ကြိုးစားနေတော့လားသူစားမဖြစ်သေးဘူးလားအပြန်မေးပါတရားကိုလူတွေကူနေရတာတော့ထိုင်ကြလို့လားတော့ကျင်းကြလို့လားမလို့ဘူးလေသူကျင်းခဲ့ပြီဘူးဘာနဲ့လဲသူဆိုရင်အဲ့တော့ဘာနဲ့တင်ရလဲဆိုရင်ပညာဆိုတဲ့အသိနဲ့ကျင့်ခဲ့တယ်။ဒါဆိုတော့ဒေနာပမာဏီပညာဆိုတဲ့စကားလုံးသုံးတဲ့ပုံစံလေးရှိပါတယ်။ဒုစရိုက်ဖြစ်ရောပညာတော့မရဘူးလား။ရတာပေါ့။ဒုစရိုက်ဖြစ်တဲ့ပုံစံတွေကို understand နားလည်ပြရတဲ့ပညာရှိတယ်။ဟုတ်ပြီ။ပညာကြရဝတ္ထုလုပ်တဲ့အချိန်မှာရောကုသိုလ်ဖြစ်မှန်းသိလို့မရဘူးလား။ကုသိုလ်ဖြစ်မှန်းသိတာလည်းပဲပညာ။အဲ့ဒါစိတ်တာနုပါဒာ။တဘောပါလားဒါဆိုရင်ကျွန်တော်နေစဉ်ရှင်းတဲ့အချိန်မှာဝိပဿနာရှိမနေဘူးလားသိလားအဲ့ဒါပညာနဲ့တော့ဒါဆိုကိုက practice လုပ်ရမယ် practice လုပ်ပြီးတော့ဉာဏ်ပါပြတာလေပညာကပြန်ပေါ်လာပြီဆိုရင်ခေမာမိဖုရားတစ်ဖြစ်တဲ့ခေမာထေရီတို့ပဲမိဖို့မြင်တာနဲ့ဘာဖြစ်မလဲတက္ကရာကလားအနာကလားဆန်းလားအလေးချင်းများခဲ့တဲ့ပုံစံတွေကဖြစ်နေတာတန်းဖြစ်တာအဲ့ဒါနဲ့ဘုရားရှင်ကလည်းဧတရေပြည့်တဲ့ကမ္ဘာသူကပညာရမှာအသာဆုံးပညာရမှာအသာဆုံးဖြစ်တဲ့ပုဂ္ဂိုလ်တွေကိုဖြည့်ကြည့်လိုက်ရင်ပရိသတ်သမုဒ္ဒကိုနားလည်အောင်ကြိုးစားခဲ့တဲ့ပုဂ္ဂိုလ်တွေသဘောပေါက်လားအခုပရိသတ်သမုဒ္ဒနဲ့ပတ်သက်တဲ့မဟာနိဒာနတော့ဆိုတော့တကယ်တကယ်ပရိသတ်သမုဒ္ဒကိုအဆုံးမှာအစာတိပေါ်တယ်ပရိသမကအစာကနေအဆုံးခေါ်တာရှိတယ်၊အလေကနေအဆုံးခေါ်တာရှိတယ်၊ပြီးတော့အဆုံးကနေတော့အစာတိခေါ်တာရှိတယ်၊အဆုံးကနေတော့အလေတိခေါ်တာရှိတယ်။ခေါ်လိုက်ရင်မတွေ့ဘူး။ဒါပေမဲ့ခေမမိဖုရားကိုဖုရားကပရိသမကခေါ်လာတာအဆုံးကနေပြီးတော့အစာတိ။တကယ်ပြောဆိုတော့မရဏကနေပြီးတော့အဝိဇ္ဇာတိ။အဲ့ဒါမျိုးကိုလက်လုံလိုက်။သိတယ်ဆိုတာသိလို့လားမသိလို့လား။အဝိဇ္ဇာ။အဝိဇ္ဇာရှိရင်သေးတဲ့ဝိဇာရှင်မသေးဘူးတဲ့အဲ့ဒါလေးကိုထောက်ထောက်ကြည့်လိုက်အဖေကအန်းထွက်တယ်ဟုတ်ပြီနော်ဖခင်ကချုပ်သွားတာတတော်ကိုပိုင်ပြောအောင်အောက်ဆုံးမှာပါလဲမရဏသိခြင်းပြရထိတ်ဆုံးမှာအဝိဇာဒါဆိုရင်သိရင်မသေးဘူးမသိရင်ဩအသိဆိုတာသို့စရိုင်းလေတဘောပေါက်လားဒါဆိုသို့စရိုင်းရှိတဲ့ပုဂ္ဂိုလ်တရားပုံညာကရိယာဝတ္ထုလုပ်ပြီဆိုရင်သိမှလားမသိမှလားအော်မတရားဖြစ်တဲ့အမတ္တကိုလည်းနေပြောင်ရောက်ချင်တယ်ဆိုရင်ဗာလိရှိဖို့လိုတယ်အတိကိုသူစွာတဲ့အတိမရှိရင်သူစွာဖြစ်တဲ့အတိမရှိရင်သူစွာမဖြစ်ဘူးဒါဆိုရင်အတိလည်းရှိရမယ်အတိလည်းရှိရမယ်ခဏလာအရေးလားအရေးပါဆရာရောက်ခဲ့ပြီလားပြန်လာမယ်လားတတိပညာတတိပညာ
အမြဲတမ်းမလို့လားတောင်းနေမှာရှေ့အောင်လည်းမရဘူးရှိပြီးထားမှရင်တော့ရမရဘူးဒါဆိုသဘောပေါက်တော့ပြီးချင်းတယ်နော်ခေမာမိဖုရားလွယ်လွယ်ကူကူနဲ့ရန်တာဖြစ်တယ်ခေမာမိဖုရားကဘာတဲ့ကာလာဘလုံးပြန်လာတဲ့အခါမှာဘယ်တော့မှမအောင်တန်းမကြဘူးဘာကြောင့်ဆိုသိရောပေါ့တရားတော်ကိုမြဲဆန်ဆန်ရတာလည်းပဲလို့ဆိုရပညာကြောင်းအမေတော့အောင်တဲ့မကြတာလည်းပဲသူဆိုရပညာကြောင့်ဒါဆိုရင်သူကဘဝရောက်မယ်ဆိုအောင်တန်းချခြင်းလားချခြင်းပါဒါဆိုရင်သူဆိုရလို့တဲ့ပုံကိုတပြေမပြောလို့ရှိတယ်တနည်းပြဆိုသူများကြောင့်ပြောစရာဘယ်လိုတော့အဲကိုကြောင့်ပြောလို့ဆိုရင်ဘာနာဘာပါစီကိုကြောင့်ပြောစရာလိုလားကိုကြောင့်အတိရတာကိုကြောင့်ပြောမှာမဟုတ်ဘူးသူများကြောင့်မပြောနဲ့ကိုကြောင့်မှာခေကကြောင့်သွားတယ်ကိုကြောင့်ပြောတယ်မြန်မာနဲ့ Facebook မှာတက်တက်ပြောတာသူပြောလို့အဲ့လေသွားလာသေးတယ်။ဟုတ်တယ်မလား။ဘာမှလဲ။မရဲ့ရှိတတ်တော့လက်ချက်ပါတူတူအတွက်အလဲမှာဟုတ်တယ်မလား။အဲ့ဒါကိုเจ้าကိုကိုတက်ကြွားတဲ့ဆိုရင်ကိုတို့လားကိုတို့လား။အခုတို့ပြန်မသိလား။မသိပါဘူး။အခုတို့ပြန်မသိရင်ဘာမရှိတော့အတိမရှိတော့ကိုတို့လို့လည်းကိုတို့ပြန်မသိရင်အတိမရှိတော့ဒါဆိုရင်အတိရှိရင်အခုတို့လည်းကင်းတယ်ကိုတို့လည်းကင်းတယ်အာကုသို့ကုသို့ကင်းရပါဘော။နိဗ္ဗာန်ကိုခေါ်တဲ့အရာတန်တိဒုက္ခငြိမ်းရပြည့်တဲ့နိဗ္ဗာန်ရောက်ခဲ့တဲ့ဆိုရင်မာလိဆောင်ပါလေ။တတိယတတိယဒါကဘုရားမှာတတိရှိနေလား။ဘာမရှိတာလဲ။တတိရှိတာ။ဟုတ်လား။အပေမကြောက်မစူးစားနေ။ဒါပေမဲ့နိဗ္ဗာန်ရောက်တော့စူးစားရရောင်းမနေဘူး။ကျိုးတော့စူးစားတယ်စူးစားရရောင်းမနေဘူး။ဟုတ်တယ်မလား။အဲ့ဒါဆိုကျိုးတော့မာလိဖြစ်ရမှာလေ။အဲ့ဒါသူဆိုအားကောင်းလာဦးလားဒါဆိုရင်တားတယ်တွန်းတယ်တားတာကသူဆိုတာတွန်းတာကပုံညာဒါဆိုဒါနာတော့ရသူဆိုလည်းမပါဘူးလားဒီလာရောတော့ရသူဆိုလည်းမပါဘူးလားကောင်းတာတော့ရသူဆိုလည်းမပါဘူးလားဒါနာမှပညာပါတယ်ပြည့်စက်အကြောင်းမရှိဘူးသီလမှပညာပါရင်ယောဂပြည့်စက်အကြောင်းမရှိဘူးဘာဝနာမှပညာပါရင်ခန္ဓာရစက်အကြောင်းမရှိဘူးသဘောပေါက်ပြီတင်တယ်နော်အမရတဲ့အကြောင်းရှိသေးလားဒါဆိုနေစဉ်ရှင်သန်တဲ့ဘဝထဲမှာမှားနေတဲ့အားလေးရှိနေဘူးလားရှိပါတယ်အဲ့ဒီမှာဘာကြောင့်ဆိုမသိလို့မှားတာသိရင်ဩအဝိဇ္ဇာရှိလို့မှားတာဝိဇ္ဇာရှိရင်မမှားဘူးသိရင်မမှားဘူးမသိရင်မှားတယ်သဘောပေါက်ပြီတင်ပါရဲ့နော်အဲ့ဆိုရင်နိဗ္ဗာန်နဲ့ဤလာမပြီးဘူးလားပြီးပါတယ်ခင်ဗျာနိဗ္ဗာန်နဲ့ဝင်နိုင်အောင်ပဲဒါဆိုတရားကိုတားကြီးကျင်းစံလို့လည်းမြင်လာတဲ့တရားမရနိုင်ဘူးလားမရနိုင်ပါဘူး။အားမကြောက်ဘူးလား။ရှင်သာရိပုတ္တရာများအချို့ကြားကြားတယ်ရေတံမှာရေဘောကကြားလို့ပါဖြစ်တယ်။သောတာပန်ဖြစ်တဲ့အာချာကြအခုမြည်ကိုမြင်လာတဲ့ဉာဏ်ဖြစ်တာ။အာချာဆိုင်မကောင်းဘူးလား။ဟောဉာဏ်ကောင်းလို့လားခါအသိပါတယ်လို့ပါ။ဉာဏ်နဲ့သစ္စာကိုဒုက္ခသစ္စာကိုသိမှဆိုရင်သမုဒိယသိတာပါပဲ။သမုဒိယသိရင်ဒီတော့လားပေါ်တာပေါ့။ဒါကြောင့်နိဗ္ဗာန်ကိုရောက်ခြင်းနဲ့လူချင်းတယ်လို့ပြောနေမဲ့အစားဒုက္ခကိုအသိနိုင်တဲ့ဉာဏ်ပါဖို့တော့လူကြီး။အဲဒါဒုက္ခကိုအသိနိုင်တဲ့ဉာဏ်ပါဖို့ဆိုရင်တရားချင်းမှမဟုတ်ဘူး။မတရားလို့တဲ့ပုဂ္ဂိုလ်တွေ့ရင်လည်းအသိရှိ။တရားလာလို့တဲ့ပုဂ္ဂိုလ်တွေ့ရင်လည်းအသိရှိတာသူဆိုရိုက်ခေါ်ပါလေ။ဒါကြောင့်သတိပညာအမြဲသုံးပြီးမဲ့ဆိုရင်အပဲမကြာနိဗ္ဗာန်ရမှာပေါ့နော်အဲ့ဒါဘုရားရှိခိုးတော်စင်ညာမိမိတို့ဘဝအရှင်သန်စင်ကာလမှာခေမာမိဖုရားဖြတ်တန်းခက်တယ်လို့ဒုစရိုင်းမဖြစ်အောင်သူစရိုင်းဖြစ်အောင်ပုံညာကိရိယာဖြစ်အောင်သူစရိုင်းဖြစ်အောင်ဆိုတော့သူအကုသို့တောင်းခက်တယ်လို့ကုသို့ထောက်ပံ့ပေးခဲ့ပါတယ်အဲ့ဒါကြောင့်သစ္စာလေးကမြတ်ရောက်ကိုပန်းချတဲ့နေ့မြင်သွားတိခက်တယ်လို့ကိုယ်ကိုယ်နဲ့လည်းပဲလူစရိုင်းမဖြစ်အောင်သူစရိုင်းဖြစ်အောင်ပြီးတော့သူစရိုင်းဖြစ်အောင်ပုံညာပြရဖြစ်အောင်ကြိုးစားအားထုတ်ပြီးနေမယ်ဆိုရင်ခေမာပြဖျားလို့မိလေးတွေဘုံကိုမြင်တဲ့အချိန်မှာသစ္စာပြကိုလျင်မြန်စွာမြင်နိုင်ခွင့်ရှိပါလိမ့်မယ်မြင်နိုင်ခွင့်ရှိအောင်လည်းပဲကြိုးစားအားထုတ်နိုင်တော့ဒီလိုကောင်းများဖြစ်ကြပါစေကောင်းတည်းစီတဲ့လုံးညာဆရာတော်ဘုရားနဲ့တို့ဓမ္မပုဇာတိတော်ကိုနားကိုကာရိယကာရဏမရှိစကတ်ဉာဏ်ရည်စီစဉ်ကိုစောင့်ကြည့်ပြီးပါစေ။စ
ဆရာတော်ဘုရားကြီးကဗျာကာရကအဖြစ်ဓမ္မပူဇာလူတော်တွေကိုလက်ခံပေးပါညာကိုရာသာဒေသာတော်ပြေပါပါပါခင်ဗျာဘုရားနာမည်ရပေါင်းလူရှင်များကြီးကိုစားဓမ္မပူဇာလူတော်တွေကိုစက္ကံပြုညာပေးပါညာဘုန်းကြီးမြတ်ဟာဒေသာတော်ပြေပါပါအလိုအားအလုံးပါတယ်ဆိုတော့လေတတိလည်းမိဒိတာဖြစ်အောင်ကုသိုလ်ဖြစ်မှန်းအတိလည်းဝါပိတာဖြစ်အောင်เนาะအလုံးကံညီညာလိုက်ဆုံးမယ်အရှင်ဘုရားဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်တန်တရာဝဆင်းရမှာတန်တရာဝဆင်းရမှာဘုရားပါရခြင်းဘုရားပါရခြင်းအကျိုးငါဒီတဲ့ရေကစားပြီးတော့လုပ်ခဲ့တဲ့ဒါနာမှုတို့
ဆောက်တည်ခဲ့တဲ့သီလကုသိုလ်၊ပွားများအားထုတ်ခဲ့တဲ့အတ္တမထာဥပဒနာကုသိုလ်များကိုအခုလုံဆက်နေတဲ့ကုသိုလ်နဲ့ပေါင်းပြီးတော့ရည်စဲသွန်းချမြှပ်ပေးမယ်။ရှိကနေပြီးဆိုတဲ့ကမနာကလိုက်ဆိုစုမန်တီတတိရှိကုသိုလ်ပြမန်တီအတိရှိဒါလေးကိုကြိုးစားအားထုတ်ပြီးတော့ရည်စဲသွန်းချမြှပ်ပေးမိမယ်။တရားချင်းကသူတော်စင်များအားတော့ပြန်လို့ညီညာလိုက်ဆိုကြပါနော်။ဣဒံသောပုံညံဣဒံသောပုံညံသာသဝေခေယံသာသဝေခေယံဝဟောတုဝဟောတုဣဒံသောပုံညံဣဒံသောပုံညံနိဗ္ဗာန်တံနိဗ္ဗာန်တံသစ္စေယောသစ္စေယောဟောတုဟောတုဣဒံသောဣဒံသောညာတိနံကိုယ်စိတ်
家的。无请勿对。ချမ်းသာကြပါစေ။